Bhagavato Arahato Dhammasambuddhassa Namo Tassa Bhagavato Arahato Dhammasambuddhassa Buddham Dharanam Gassami Dhammam Dharanam Gassami Sangham Dharanam Gassami Dudiyambi Buddham Dharanam Gassami Dudiyambi Dhammam Dharanam Gassami Dudiyambi Sangham Dharanam Gassami Tadiyami Buddham Dharanam Gassami Tadiyami Dhammam Dharanam Gassami Tadiyambi Sangham Dharanam Gassami Bhandi Shimya Phaya Mayam Phaya Divido Dudi Athinga Tamana Gattam Shippado Tilaro Myako Tamadiyami Kaunswa Kanyu Saudi Java I Ashimphaya Okay, Uchaja. Siddha Deipain Sabbame Siddha Deip Alum Ngazene Napa Shibare Eri Siddha Deip Ngazene Napa Go Tongzu Maniga Charu Kwega Bare Inyataman Siddha Deip Satungma Agudu Siddha Deip Saliba Tobana Siddha Deip Nasene Ngaba Inya Taman Siddha Deip No, da Jani Napa Yare Siddha Deip De Terugun Osu Kwe Nakukta Kwe Bare Tabba Seita Ta dharana siddhati Tabba seita seita luma shenne siddhati de phyapar Ero bha siddhati de le Phatta vedana tenya sedana ekagada Zivi tenare manati gara Ero syarumani ga phatta ne vedana shenge pare Samyana ngase ne khune Au paima pita pare No, Pata ga ayyum ne siddhi thi tui ang lupire thi tui jendabho phyapare Eri thi tui ra chaunkhamira ayyum go No, mienti chati ya jem phyapare Pata chaunkhamira le virana khansamhu pa pore Nittade no, kaunne ayyum ne soyen chandare khansamhu phyapare Kūmanhita-de makaunne-āyongi-ne sūntu-i-re-kha-māro sēn-e-re-kha-nsa-mu chippo-bāre. Makaunma-sū-yū-yū-āyongi-ne sūn-e-kha-jāro yū-yū-kha-nsa-mu upikha-vīrana-chippo-bāre. Ero-tara-vāri-ālu-me sēn-e-re-kha-nsa-mu-kū-mālu-jīn-bū. Chandhāre-kha-nsa-mu-bē-lū-jīn-no, eri-chandhāre-nau-kū-bē-lāi-nī-chā. No, ero di chandhāre khansāmbhu kāle gunaka kaunne āyongi ne tītui yin di chandhāre khansāmbhu yāde dvajā. Eri kaunne āyongi nao lai ni chāre, da kāmagung āyong nao ku lai ni ra lukhora bābe. Eri kāmagung chandhā sura bhāle, ero phayāga ero akshī pīrā bhebhyā. No, ero syārua kāmagung chandhā sura bhāmāngu madhī. Taiji-taji-ne niyarama hādake nōni lengbrūsā siyarama dhamma chandhāra lūtthena mahupāva. Ero kāma-gaunsura eri āyū ngābhā pyodāve. Di āyū ngābhā ngāne tītūire kāya eri khansāmu, di chandhāre khansāmu kusyaru khansāra, era kāma-gaun chandhāve. Eri chandhāre khansāmu kā āyū tītēte chayimā, te chakalītū chitā. No, te chakalītū chitā eri chandhāre khansāmu kū, Siyaruga lobumu tomanata sikne khansa bare. No, di kamagum khansa ra lobumu sikpe. Tomanata sura kunga sikmale vamya vanda chitware. Era piti lipa lwara bobya. Piti pare
ုကဒီချမ်းသာတဲ့ခံစားမှုရဲ့ပြီးတော့လောဘမှုစိတ်နဲ့ဒါကိုနှစ်သက်ပြီးတော့ခံစားနေရအဲ့ဒါကာမဂုဏ်ချမ်းသာပဲအဲ့ဒီကုကပြောတဲ့ခံစားမှုရောပီတိသောမနတရားတစ်ချက်ကလေးပဲဖြစ်ပြီးတော့ဘာဖြစ်သွားချုပ်သွားချုပ်သွားတဲ့အခါကုကနှစ်သက်တဲ့အာယုံနော်ခင်သက်တဲ့ခံစားမှုပျောက်သွားပြောက်သွားတော့ဒါထပ်ပြီးတော့မလူခြင်းမလားเนาะအဲ့ဒါဆာလောင်ပြီးတော့เนาะဒါတောက်တတန်းတပြီးတော့ကိုကြံညစ်တာပဲအဲ့တော့ဆာလောင်ငတ်မွတ်တယ်ဆိုတာဒါဆင်းရဲပဲဒါထပ်တော့ကိုလူခြင်းနေတယ်အဲ့တော့ထပ်ရအောင်ဆိုကိုကြိုးစားရတာလည်းဆင်းရဲပဲကြိုးစားလို့မရရင်လည်းဆင်းရဲပဲเนาะဒါကြောင့်ကာမဂုဏ်ချမ်းသာကြီးချမ်းသာအစ်မဟုတ်ဘူးလောဘတို့ဒေါသမောဟတို့ ਨੇ ရှင်တဲ့အတွက်ကြောင့်ပူပူလောင်လောင်ချမ်းသာဗျာချမ်းသာနောက်လိုက်နေသမျှအဲ့ဒီကာမဂုဏ်နောက်လိုက်နေသမျှတကယ်ချမ်းသာစစ်မရပါဘူးနော်တန်လျက်ကိုရေထင်ပြီးတော့ရွှေသမင်းအလိုက်မှားတယ်လို့ပဲပင်ပန်းနွားဟိုက်ပြီးတော့ပဲနောက်ဆုံးအပေဘဝရောက်သွားပါတယ်နော်ကဲဆရာတို့အဲ့လိုနည်းနည်းတိထားတဲ့ခါကျတော့ကာမဂုဏ်ကိုတိတ်မတတ်မဲ့ဘူးပေါ့ဗျာနော်နည်းနည်းတိထားလိုက်ကဲကောင်းပြီအဲ့ဒီနော်ဒီချမ်းသာတဲ့ခံစားမှုအရေးကြီးတဲ့အတွက်အဲ့ဒီဝေဒနာကိုဖရာကခန္ဓာတစ်ပါးဖွဲ့ပေးတယ်မိမိမှာအတိတ်ကခံစားရအခုခံစားရနောက်အနာဂတ်ခံစားရသူများဒီမှာခံစားရအဲ့ဒီခံစားမှုအလုံးခံစားမှုအစုကိုဝေဒနာခန္ဓာလို့ခေါ်လိုက်ပါတယ်နံပါတ်3ကတော့တင်ညာအာယုံကိုမှတ်သားခြင်းသဘောကိုကအာယုံနဲ့စိတ်စိတ်တိတ်တွေထိတွေ့တဲ့အခါကျတော့နော်အဲ့ဒီအာယုံကိုဒီတင်ညာကမှတ်သားတာဒီအာယုံကနော်ပုံတဏ္ဍာကဘယ်လိုလဲအစင်းတဏ္ဍာကဘယ်လိုလဲနော်စသည်ဖြင့်သူ့နာမည်ကဘယ်လိုလဲစသည်ဖြင့်အဲ့ဒါတင်ညာကမှတ်ပါတယ်နော်တင်ညာကမှတ်ထားတယ်အဲ့တော့စိတ်တလုံးကတစ်ချက်ကလေးဖြစ်တဲ့ ਨੇ နော်ဒီတင်ညာကသူမှတ်เสียရှိသူမှတ်လိုက်တယ်ပြီးချုပ်သွားတယ်ချုပ်သွားတဲ့အခါမှာအဲ့ဒီမှတ်ထားတဲ့တင်ညာကလည်းနောက်စိတ်နောက်စိတ်ကိုလက်စိတ်ကမ်းသွားပါတယ်။နော်ဒီစိတ်တင်ညာပတ်သိသွားပြီ။ဒီစိတ်ချုပ်သွားနေအဲ့ဒီတင်ညာမချုပ်ခင်နောက်စိတ်ကိုသူကကူးသွားတယ်။နောက်စိတ်မချုပ်ခင်အဲ့ဒီတင်ညာနောက်စိတ်ကိုတခါကူးသွားပြန်။တော့စိတ်အစင်မှကြံရစ်တယ်။နော်ဆရာတို့ကတနေ့တနေ့ဆိုရင်ကအသက်ဆန်းနေကတွေ့သမျှအဲ့ဒီတင်ညာအခုမှတ်တာပဲ။နော်အဲ့တော့အခုဆရာသင်ပေးနေလေ3နာရီ။အဲ့တော့ဒါကိုတင်ညာမှတ်ထားတာပဲ။နော်တင်ညာမှတ်ထားတော့မှတ်ကောင်းတဲ့အခါဆရာတို့ကပြန်ပြန်တတိယလေဆိုကောင်ကစိတ်အစင်မှကြံရစ်တာကိုပြန်ပြန်ပြီးတော့ဒါတတိနဲ့ပြန်ခေါ်တာနော် recall လုပ်တယ်ခေါ်တယ်အဲ့တော့ဆရာတို့စိတ်ရဲ့အလုပ်လုပ်ပါဒီနေ့သိနေတဲ့ computer အလုပ်လုပ်တာနဲ့သိတူပါတယ်နော်အဲ့ဒီတင်ညာက memory ပဲနော်မှတ်ညာဆိုတာ memory အဲ့ဒီတင်ညာပဲအဲ့တော့ဆရာတို့ကတိလိုက်တဲ့အချက်လက်တွေအဲ့ဒီအချက်လက်တွေအဲ့ဒီ memory တွေထည့်တာပဲနော်ကွန်ပျူတာမှာဆိုရင်လည်းဆရာတို့က data တွေထည့်ပြီးတယ်ဆိုတော့အဲ့ဒါပဲမှတ်သားချက်ကလေးတွေထည့်ပြီးလိုက်ထည့်လိုက်တော့အဲ့ဒီကွန်ပျူတာရဲ့ memory မှာရှိနေတာကွန်ပျူတာကိုနော်ဒါကိုထုတ်ခိုင်းလို့မသိဘူးလားဟာဒီလူရဲ့နာမည်သူ့ရဲ့လိပ်စာသူ့ရဲ့ဖုန်းနံပါတ်ဘယ်လောက်လဲဆိုရင်မှနော်တစ်ချက်နှိပ်လိုက်ရင်လည်းဒါကွန်ပျူတာပြန်ပြတယ်ဒီတိုင်းပဲစိတ်မှမှတ်ထားတော့ဒါကတစ်ချက်ပြန်စဉ်းစားလိုက်တာ ਨੇ ပြန်တတိရသွားနော်ငယ်စဉ်ကလေးကတင်ထားတဲ့စာတွေအခုထိစာတွေကတချို့မှတ်မိနေတယ်။နော်ငယ်စဉ်ကလေးကအဖြစ်ပြက်တွေတချို့မှတ်မိနေတယ်။မှတ်မိနေတယ်ဆိုတော့အဲ့ဒါတင်ညာမှာပဲ။နော်ဆရာတို့ကဥမာဆရာတိပိတကဆရာတော်ဝိသိတသာရဘိဝန္တနဲ့နော်စုံတဲ့အခါဆရာမေးကြည့်တယ်။ရှင်ဘုရားတို့တိပိတကစံပွဲဖြည့်စဉ်တုန်းကနော်ဒီစာမျက်နှာတွေစာမျက်နှာကျမ်းစာမျက်နှာတောင်းချီတော့အလွတ်ကျရတယ်။အဲ့ဒါအခုမှတ်မိသေးလားမှတ်မိတယ်တခါကြီးတယ်အာဩစရာပဲမှတ်မိတယ်တခါကြီးတယ်အရှင်ပြဘယ်လိုလုပ်မှတ်မိတယ်လဲနော်အေးဘုန်းကြီးတို့ကနေ့တိုင်းပြန်ပြီးတော့နော်ဒါအာဂုံပြန်ဆောင်တယ်ပြန်ရွတ်တာပြန်ရွတ်ရင်ဒီနေ့ဒီကျမ်းစာစာမျက်နှာတစ်ကနေ20ထိရွတ်သွားပြီဒီနေ့မှတ်ထားတယ်ဒီ20မနေ့ဖန်ကြတော့21ကနေ40နောက်တနေ့41 60ဒီကျမ်းစာကိုနောက်တော့ဘုန်းကြီးတို့အဲ့လိုနော်အာဂုံပြန်နေတဲ့အဲ့တော့တရားမီးတရားနဲ့ဂျာမီးအားလုံးကုန်သွားနော်အစနေသလိုပဲနေ့တိုင်းအဲ့တော့မှတနေ့တနာရီလောက်မှန်မှန်ပြန်ပြီးတော့နော်ဒီလိုပြန်ရွတ်ပြီးတော့မှတ်မိတယ်အဲ့တော့ဆရာတို့လည်းမှတ်မိခြင်းဒီလိုလုပ်လို့ရတာပဲမှတ်ညာကောင်းခြင်းလည်းဆိုရင်တော့
အဲ့တော့ဆရာတို့ကနော်ကိုဝင်စိတ်ဝင်စားတဲ့ပုဂ္ဂိုလ်အဲ့ဒီစိတ်ဝင်စားတဲ့ပုဂ္ဂိုလ်ရဲ့လိစ္ဆာမတယ်လီဖုန်းနံပါတ်ဘယ်တော့မှမမေ့ဘူးနော်ဟိုမှာကိုယ့်ရဲ့ရီးစားရီးစားရဲ့ဖုန်းနံပါတ်ဆိုရင်ဘယ်တော့မှမမေ့ဘူးဘာဖြစ်လို့လဲအမြဲတမ်းစဉ်းစားနေခဏခဏလည်းဆက်နေတယ်ဆိုတော့မမေ့ဘူးပေါ့အဲ့တော့ဆရာတို့နော်ဒီတသက်လုံးကဒါပါနေဒီဆရာတို့မှာ ဒီတသက်လုံးဆရာတို့နော်လေးလာထားတဲ့ချက်အားလုံးကဒါဆရာတို့စိတ်အစဉ်ပဲအဲ့တော့သိပ္ပံကထင်တာဒါဒီဥနှောက်မှာသွားပြီးတော့ဒီအချက်လက်တွေတူလောင်းတယ်ဆိုမှမှန်ပါဘူးတကယ်တူလောင်းတာစိတ်အစဉ်မှာနော်အဲ့တော့ဆရာတို့မိသွားတယ်ဟောမိသွားရင်လည်းမလုပ်လေအခုခါမှာအိတ်မွေချလိုက်ရောအဲ့ဒါပြန်မိရတယ်နော်ဆရာတို့မှာဒီစိတ်မန်ဖရိုက်ဆိုတာဒီ စိတ်ယောဂကုသံဝန်ကြီးပေါ့ဗျာအဲ့တော့သူကနော်ဒီစိတ်ယောဂဒီကုတဲ့ခါကျရင်အဲ့ဒါအိတ်မွေချပြီးတော့ဒီအတိတ်မှာဒီလူဘာတွေဖြစ်ခဲ့တယ်ဆိုတော့ပြန်ကြည့်တာဟိုမှာလူတယောက်ကသူကနော်ဂရင်းမောက်တွေပိတ်လိုက်မရဘူးပိတ်လိုက်တယ်ဆိုရင်သူကတခါတည်းချွေးပြန်လာတာအဲ့တော့ချင်းတောင်ချအိတ်လို့မရဘူးဘာဖြစ်မှန်းသူမသိဘူးတနေ့ကျတော့အဲ့ဒါနော်မြို့တဲ့ခါတည်းရုံးကုတက်ရတယ်ဆိုတော့အဲ့
တူကကြက်တိမင်းအောင်တခါတည်းဒီချွေးတွေပြန်မလို့ထော်ော်ပြီးတော့ဓာတ်လီကမောင်းတဲ့လူကအတင်းသူကတခါတည်းနော်သူအန္တရာယ်ပြုတ်တော့တာပဲဒါမဲ့တတိလက်သွားပြီးတော့မှသူ့အိတ်မိတ်ချပြီးတော့မေးကြည့်လိုက်တော့သူခလေးဘဝဆော့ကစားရင်းနဲ့တစ်တာတလုံးထဲကိုသွားဝင်ပြီးတော့ဆော့ရင်းနဲ့ပိတ်သွားတာအဲ့ဒီတစ်တာလုံးထဲမှာဒီခလေးကအဲ့ဒါနော်တခါတည်းအောင်ငိုရင်ငိုရင်တော့တတိလက်သွားအဲ့တော့မိဘတွေတွေ့လို့ပြန်ပြီးတော့နော်ဒါပြန်ကုပေးလိုက်တော့ပျောက်သွားတယ်အဲ့ဒါဒါလေးကအမှတ်တင်ရစိတ်ထဲမှာစွဲနေတာသူကလုံသွားရင်မရအောင်လုံသွားရင်ဟိုခံစားမှုတခါတည်းပြန်လာနော်ပြန်လာဟာမွန်ကြပြန်ငါသေတော့မယ်ဆိုရင်အဲ့ဒါခါတဲ့တင်းអော်တော့တာအဲ့လိုទីတော့ဒါပြောပြလိုက်တဲ့ခါကျတော့ဒါသူទីသွားနောက်စိတ်ပြန်ထိနိုင်တော့ဒါကငါစိတ်သက်သာရရသွားပါအဲ့တော့ကောင်းတာကဆရာတို့ကသဘောပြီးတော့နော်အခုဒီဘဝသေသွားရင်ဆရာတို့နောက်တော့တွေ့မှာပါဒီမှာမှတ်ထားတဲ့ဟာအလုံးနောက်ကကူးသွားတယ်စိတ်အစဉ်စိတ်အစဉ်မပြတ်ဘူးဆရာတို့သေတော့ဒီဘဝသေတာနဲ့သုတိစိတ်နောက်ဘဝပြိတန်နေစိတ်တခါတည်းဆက်တယ်အဲ့တော့ဒီမှာမှတ်ထားတဲ့ဟာအလုံးတခါတည်းကူးသွားတာနောက်ကနော်ဒါကြောင့်ဆရာတို့အတိတ်ဘဝပြန်မှတ်မိတဲ့လူတွေရှိတယ်အဲ့တော့ပြန်မှတ်မိရင်လည်းပဲနော်အဲ့ဒါကအိတ်မွေးချလိုက်ပြန်မှတ်မိတယ်အတိတ်ဘဝသိတယ်အဲ့တော့ချူကြတော့အဲ့ဒီနော်ဒီအတိတ်ကကလိလာတဲ့ဟာတွေနည်းနည်းလေးအစဖော်ပြလိုက်ဥမာဂီတနော်ကျွမ်းကျင်တဲ့လူတွေဒီဘဝမှာနည်းနည်းလေးဂီတလုပ်လိုက်သူတို့ရသွားတယ်သူတို့ရသွားတယ်အဲ့တော့ဆရာရဲ့အတိတ်တရားနော်ဒီသူကပြင်ဦးလွင်ကကိုတန်းဝင်းဆိုတာဆရာရဲ့ဗိဓမာတင်နာနေသူကစီစဉ်ပေးတာပြင်ဦးလွင်မှာတရားသွားအထုတ်တယ်ဗျာသူကဓပ်ပုံပညာနဲ့အခုသူကအသက်မွေးနေတယ်အဲ့တော့ပကြီးတခါမှမဆွဲဘူးနော်ပဘူးလည်းတခါမှမလိလာဘူးအဲ့တော့တရားထုတ်လိုက်တပန်တိရလာတဲ့အခါပကြီးဆွဲနီးလဲသူကပြန်တတိရလာတယ်ပဘူးထုတ်တာလဲသူကသိလာတယ်ဗျာပြန်လာတော့အဲ့ဒါပကြီးဆွဲတာပဘူးထုတ်တာလက်ရမြောက်တယ်ဆိုတာရောင်းရတယ်ဗျာနော်အဲ့တော့ကြံတဲ့ပကြီးဆရာပဘူးဆရာတွေလာလိလာတယ်ဟာဒီလူဘယ်လိုလုပ်ဆွဲလဲထုတ်လဲပေါ့ဟာသူတို့လိလာထားတဲ့အတိုင်းပဲတဲ့အဲ့တော့အတိတ်ဘဝကသူကလည်းစနစ်ပြလိလာခဲ့တဲ့လူကိုပြအဲ့ဒါပြန်မှတ်မိတာနော်တချို့ကအဲ့ဒါလိုပြန်ပြန်မှတ်မိတယ်အဲ့တော့ဓာရီအလုံးကဆရာတို့အဘိဓမ္မာရှင်းပြတာသိကောင်းတော့နော်ဒါဒီဆရာတို့အနောက်တိုင်းစီပညာတော့ဒါတို့မရှင်းနိုင်ပါဘူးဒါလေးတွေကဲနောက်တစ်ခုကတော့စေတနာအဲ့ဒီတင်ညာကလည်းသူကလည်းရည်ပါတယ်နော်နော်ဆရာတို့တင်ညာကိုယ့်ရဲ့ဥမာအိလိစာတော့မမှတ်မိဘူးနော်ဒါလို့ဆိုရင်ကိုယ်ကတင်နန်းပြီးရင်ဘေးပြန်မှမသိဖြစ်တော့မှာပေါ့ဗျာနော်အဲ့တော့သူကလည်းအရေးပါတဲ့အတွက်တင်ညာကိုလည်းခန္ဓာတော်ဘာဖျားဖွဲ့တယ်တင်ညက်ခန္ဓာလို့တလူသုံးပါတယ်မှတ်သားမှုအစုပေါ့ဗျာနောက်နံပါတ်၄စေတနာရှင်ဘက်စိတ်စေတသိက်တွေကိုဆိုင်ရာကိစ္စတို့မှာဆောင်ရွက်ကြဖို့ရစိတ်ဆော်တိုက်တွန်းခြင်းတော့ဗောတဲ့အဲ့တော့လွယ်လွယ်လေးနဲ့ပြောရင်ရှားတော့စိတ်ဆော်တိုက်တွန်းခြင်းလို့ပဲပြောလိုက်တယ်နော်အင်္ဂလိပ်လိုကြတော့ရှားတော့ volition လို့ရှားတော့ခေါ်တယ်ပြီးတော့ intention လို့လည်းဆရာတော်အဓိပ္ပာယ်ပေးတယ်နော် intention ဆိုရည်ဝဲချက်ပေါ့အဲ့တော့တခုခုလုပ်ဖို့ရည်ဝဲတယ်ကြံ့ရွယ်တယ်ဆိုအဲ့ဒါလည်းစေတနာပဲအဲ့တော့ तू ကစိတ်ဆော်တိုက်တွန်းတယ်ဆိုတာသူ့
ဆိုင်ရာကိစ္စလည်းသူလုပ်တယ်သူနဲ့သူလူရှင်ပြတဲ့စိတ်စီတဲ့တိတ်ဒီကောလည်းအဲ့ဒါကဲမင်းတို့ဆိုင်တဲ့ကိစ္စမင်းတို့လုပ်ကြဆိုအဲ့ဒါစိတ်စောတိုက်တွန်းတာနော်သူ့မှာပြီးတော့မှာလေသမားကြီးသူရဲ့နော်မြေအေကကကျေကြီးဆိုတော့နော်ကောက်ဆိုင်ဖို့ဆိုရင်လူတွေလူနှားနှားရတယ်နားတော့နေ့တွက်ကများတော့နော်တွက်ချေကရန်သူဘာလို့ရလဲသူကိုယ်တိုင်းလေခွင့်နဲ့ဆင်းဆင်းမတော့ကဲညီညီလေးစီးပြ ကဲကောက်ဆိုင်မယ်ကဲလက်ညီတက်ညီစိုက်ကြပြဆိုတော့အဲ့ဒါသူကိုယ်တိုင်းနဲ့စိုက်တယ်သူများကိုလည်းသူကတိုက်တွန်းတယ်เนาะចောင်းသားកောင်းဆောင်ចောင်းသားកောင်းဆောင်မော်နီတာခေါ်တော့ဗျာဟာဆရာလာပြီဆိုရင်သူကိုယ်တိုင်းကထကဲအာအလုံးထကြသူကိုယ်တိုင်းလည်းထကဲဆရာအောင်နှုတ်ဆက်ဆိုတော့เนาะအဲ့တော့မင်္ဂလာပါဆရာဆိုတော့အဲ့ဒါလို့သူဥပမာပေးတယ်အဲ့တော့အဲ့ဒီစေတနာလည်းရေးကြီးတာအလုတ်တစ်ခုတစ်
တခုတခုဖြစ်သွားဖို့စီတနာကနေပြီးတော့အဲ့ဒါနော်စီမံကုတ်ကဲပြီးတော့လုတ်သွားတဲ့သဘောပဲစိဆောတိုက်တွန်းပြီးတော့လုတ်သွားတဲ့သဘောပဲအဲ့တော့ကံကံရဲ့အကျိုးဆရာတို့ကနော်ရှင်းပြတဲ့အခါကျဥပမာချင်းကြိုက်တယ်နဖူးမှာနော်ကို့နဖူးချင်းကြိုက်နာရနဲ့စိတ်မဆိုးဘူးလားနော်ဘာဖြစ်လို့စိတ်ဆိုးလဲဘာဖြစ်လို့စိတ်ဆိုးတော့အေးနာလို့အဲ့ဒါငါနာလို့လို့သွားယူလို့အဲ့ဒါငါဆွဲပဲနော်ငါပေါ်မှာတကူအခြေခံပြီးတော့ငါမထိနဲ့နော်နာရနဲ့ထိတယ်နဲ့အဲ့ဒါစိတ်ဆိုးတာစိတ်ဆိုးရင်အဲ့ဒါဒေါသကသူကနော်သူကကြမ်းတမ်းတယ်ဖြစ်စည်းတာဒီချင်းတတ်ရမယ်အဲ့ဒါသူကကြွေးကြော်တာပဲဒါပေမဲ့ဒေါသကသေအောင်မလုပ်နိုင်ဘူးတဲ့ဗျာဖခင်ကနော်အဲ့တော့သေအောင်လုပ်တာအဲ့ဒီတတ်ဖြစ်အောင်လုပ်တာဘာလို့လဲဆိုရင်စည်နာတယ်ဗျာအဲ့တော့ဆရာတော့စိတ်ဆိုးတော့ဒေါသမှုစိတ်ဖြစ်သွားပြီဒေါသမှုစိတ်နဲ့ရှင်တဲ့စည်နာအဲ့ဒီစည်နာကဒေါသနဲ့သွားရှင်လိုက်တော့ဘာဖြစ်သွားလဲဆိုးတဲ့စေနာဖြစ်သွားတယ်ဗျာလူဆိုးနဲ့ပေါင်းတော့လူဆိုးဖြစ်သွားတယ်လို့ပဲအဲ့ဒီစေနာကကဲဒီချင်းငါတို့တတ်ရမယ်ဆိုအဲ့ဒါနော်ရည်ရွယ်ချက်ချမှတ်တာသူပဲအဲ့တော့ဒါကြောင့်ဆရာတို့ရဇဝမှုကျွလွန် motive လို့သူတို့ခေါ်တယ်ဘာရည်ရွယ်ချက်နဲ့တတ်တယ်လဲဆိုတော့အဲ့တော့ဒါသူကရည်ရွယ်ချက်ချတာသူပဲနော်ဒါ intention လို့သာပဲဒီဒီချင်းငါတို့တတ်ရမယ်အဲ့တော့ကြံတဲ့သူနဲ့သူလူရှင်ပြတဲ့စိတ်စိတ်တဲ့တိတ်တွေအလုံးတို့ကစိတ်ဆော်တယ်။ကဲဒီချင်တရမယ်ကိုယ်ဆိုင်တဲ့ကိစ္စလောက်ကြဆိုတော့ဟောစိတ်စိတ်ကစိတ်တစားယုတ်ဗျာစိတ်ကနော်စိတ်ကစိတ်တစားယုတ်ဖြစ်စီပြီးတော့ဆရာတို့လက်ကိုရွေးအောင်သွားလှုပ်တာဆရာတို့ရဲ့အခုနော်လှုပ်ရှားမှုအလုံးကစိတ်ကလှုပ်တာဆရာတော်ဗိဓမာကစိတ်ကလှုပ်တယ်စိတ်ကအဲ့ဒါစီစိတ်ကဖြစ်စီတဲ့ယုတ်စိတ်တစားယုတ်အဲ့တော့အခုဖောက်တော်ရပေါ်လာတဲ့ခါကျတော့နော်ဒါတွေကလက်တွေ့ပြလို့ရသွားတယ်ဗျာအဲ့တော့ဖောက်တော်ရဆရာတော်ကအဲ့ဒါရှုခိုင်းတာဗျာနော်စိတ်ကြောင့်စေတစာယုတ်ကြီးဖြစ်တာမြင်အောင်ရှုကံကြောင့်ကမ္မစာယုတ်ကြီးဖြစ်တာမြင်အောင်ရှုကဲနော်အဲ့တော့ကိုကအဲ့ဒီတမာတိရှိတဲ့လူကစိတ်တစာယုတ်ကဖြစ်ပြဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နေအဲ့ဒီလက်ရွေ့သွားတာမြင်တယ်ဗျာနော်အဲ့ဒါလက်နဲ့ရွေ့ပြီးတော့ရိုက်ပလိုက်တာချင်းသေးသွားကဲချင်မတူတတ်ချင်မတူတတ်လေနော်လက်ဝါမင်းရိုက်တယ်မင်းတရခံမဲလို့ပြောရင်လက်ကပါပြောဟာဗျာကျုပ်ကကျုပ်ပါတာမလှုပ်တတ်ဘူးဒီတိုင်းချတာဒီတိုင်းနေတာစိတ်ကလှုပ်လိုက်လို့ကျုပ်ရွေ့သွားတာပဲဘာလို့မှန်းလဲကျုပ်မသိဘူးဒီလိုစင်မင်းတရခံစစ်မဟုတ်စိတ်မင်းကလက်ကိုလွှဲပြီးတော့ရိုက်တယ်မင်းတရခံမဲအဲ့တော့စိတ်ကလည်းပါပြောလေကျုပ်ကအာယုန်တိခံမြတ်သဘောပဲဗျာအဲ့တော့ဆရာတို့စိတ်ကအာယုန်တိခြင်းသဘောလို့ပြောတာမဟုတ်လားအဲ့တော့အာယုံတိခါမဲ့သဘောပဲချင်းကိုတတ်ဖို့လေကျုပ်ကြည့်ရချက်မရှိပါဘူးစေရနာကကျုပ်ကိုအဲ့ဒါနော်လက်လွှဲပါဆိုကျုပ်လွှဲပြလိုက်တယ်တလို့ဆိုရင်စိတ်ကလည်းမူရင်းတရကံမဟုတ်ဘူးကြံရပါတော့ပါသွားတော့ပေါ့ဗျာနော်မူရင်းတရကံတော့မဟုတ်ဘူးအဲ့မူရင်းတရကံဘာလို့လဲဆိုရင်စေရနာပဲစေရနာကြောင့်ဒီအလုတ်ဆိုတာပြီးမြောက်သွားအခုစဉ်ချင်းတတ်တဲ့အလုတ်ပေါ့ဗျာအဲ့ဒီအလုတ်ကပဲချင်းတတ်တဲ့အလုတ်စရီကိုဒါကံလို့ခေါ်လိုက်တာကံဆိုတာကမ္မအလုတ်ပဲနော်အဲ့ဒီအလုတ်ကာယကံဝစီကံမနောကံကိုယ်နဲ့လှုပ်တဲ့လှုပ်စိတ်နဲ့လှုပ်တဲ့လှုပ်နော်ကြံတွေးပြီးတော့လှုပ်တဲ့လှုပ်အဲ့ဒီအလုတ်တွေအားလုံးဘာလို့လှုပ်ကြလဲစေတနာပဲတော့စေတနာကိုကံတို့ဖရာသတ်မှတ်လိုက်တယ်စေတနာကြောင့်ဒီအလုတ်ဖြစ်တဲ့အတွက်အဲ့တော့စေတနာနဲ့အလုတ်ထပ်ထူလှုပ်ပြီးတော့စေတနာဟံဘိကခဝေကမ္မံဝဒါမိ
สีนากูกันลูกงาพยาตมัดดีเรียบร้อยสีนากรรมใหญ่ละถ้าตัวยิ้มจีบละฮะยิ้มจีบจังนะพ่อน้องดาวชาวเยอะเลยน้องกูอะไรสู้เรตันเลยสิสีนาเทียนอาจูจีสัวจีไปกันตัดที่อสวรรค์จีละจีรออาจูตัดที่ปุยะสีนามาเทียนเออจูตัดที่กันเนี่ยตัวน้องเก่งมีนับตะกูนับมา นั่นดีนั่นงาพาวิเดนซีเอซีมันนะเอกะเอกะกระดาเอกะกระดาตะคู่ดีตัวอายุมาตีตาเจนตีจีเจนตัวบ่เออเราสิสิระได้ดีอาลูอายุตะคู่เดียมาสุจีตีเนี่ยองลูปีเดน้อดีตัวบ่เบดีเอกะกระดาเออเราเอริเอกะกระดาโกเบชาร์ตมาดีลูกคอเร่สิตีจีเจนตมาดีบ่เบียสิตีจีเจนตมาดีกูเอกะกระดาลูกคอบาร์เร เออเราเชื่อรู้กับบาเวลุลุที่ธรรมดิกลีกาโรชี้อะไรเปล่าตุเลปายอะไรน้องมาเชื่อรู้ว่าธรรมินดลุสาระเวอุปมาอยู่ไรบ้างเออธรรมินดลุกว่าสารเมลุระบัจเทกว่าอยู่ลานีบีแต่ลุอยู่ลานีเนี่ยข้ามาเอเดียวอ่ะคันเนี่ยเว้นลาโรเอรีอายุตัวอยู่ไรที่ธรรมินสาระลุกับเซ็ปเชดีอะไรเออเราเล็กกับยัดว่าน้องเซ็มตัวเรา ยัดตัวเราเก่าเนี่ยไม่ยัดเป็นเสียตัวอะไรตัวน้องน่าเดี๋ยวมันเขาเนี่ยตัวเทมินเนี่ยมาบอกว่าเออเราจัดตัวเรื่องลูกกับมาเช็ดปูยัดตัวเรื่องตัวบ่เบ้เดี๋ยวดิทมินเดลูกสานเนี่ยเชื่อมาดิทมินสานเรื่องสีมาสิกาเด็กค่ะเรื่องสู้ใจนี่เนี่ยมาตัวมาดิสานเรื่องลูกกับเชื่อมเอาด้วยเนาะเออเราเชื่อรู้กับมาเชื่อวันจันทร์เนี่ยคุยสิ่งเนี่ยจันทร์เด็กค่ะเรื่องสิ่งนี้มามันยังตัวคุยสิ่งเดียร์หลังจากนี้ว่าเรื่องลวดตัวเลยไหมเน
င်မရဘူးအဲ့တော့အခုဆရာတို့ပြောနေတာလည်းပဲစိတ်ငြိမ်ပြီးတော့နားထောင်မှအခုဆရာပြောတာကိုဟုတ်ပါနော်တိတိသွားတာအဲ့တော့မှမဟုတ်စိတ်ကဟိုရောက်လိုက်ဒီရောက်လိုက်တယ်ဆိုရင်ဆရာတို့ဘာမှမသိတော့ဒါကြောင့်အဲ့ဒီတမာတိကလည်းရည်ကြည်တာပဲနော်ဆရာတို့ဘာလို့လှုပ်သွားလူတယ်တမာတိအဲ့တော့သူကနှစ်ဖက်ရတော့တမာတိကနှစ်ဖက်ရဆိုတဲ့အတိုင်းပဲအဲ့တော့ဆရာတို့ကနော်မကောင်းမှုလှုပ်တဲ့လူကလည်းအဲ့ဒီမကောင်းမှုအပေါ်မှာသူကတခါတည်းစိတ်ကမစူးစိုက်ဘူးလားအဲ့တော့ဆရာရဲ့အသိမိတ်ဆွေတချို့ကပြောတယ်ဆရာတဲ့ဆရာတို့ကတမာတိရအောင်ရွှေကုံတက်ပြီးတော့ပရိသေစိတ်နေရတယ်တရားရှုနေရတယ်နော်ပင်မမာတယ်လွယ်လွယ်လေးနဲ့တမာတိရတယ်ဒီရှိတယ်လိုက်ခဲ့ပါကျွန်တော်တို့ပြပေးမယ်လိုက်သွားတယ်ဗျာနော်အဲ့တော့ဂျောင်ကြတဲ့ရက်ွက်တကုဂျောင်ကြတဲ့အိမ်တည်းအဲ့ဒါအဲ့ခမ်းမှာစပွဲဝိုင်းလူ9ယောက်စုထိုင်ပြီးတော့နော်ဖေ52ချက်ကိုအဲ့ဒါတယောက်10ချက်စီဝေပြီးတော့အဲ့ဒါဟောလိဝုဒ်ရိုက်တာမနေ့ကနေပြီးတော့မိုးချုပ်တဲ့အထိနောက်နေ့နောက်နေ့အထိတည်းအဲ့ဒါတခါတည်းမိမတွေပါတယ်အကုန်မေ့တယ်ဒီမှာပဲစိတ်ဆူတာရအဲ့ဒါတမာတိတိတ်ကောင်းနေအဲ့ဒါဘာတမာတိလဲအဲ့ဒါမိစ္ဆာတမာတိခေါ်တယ်ဗျာနော်မကောင်းတဲ့တမာတိဒါကြောင့်အဲ့ဒီမကောင်းတဲ့ဘက်မှာလဲစိတ်ကသွားဆူးဆိုင်နေတယ်ပဲဒီတမာတိကပါတာကိုဧကဂ္ဂတာပါတာကိုအဲ့တော့ဆရာတို့ကောင်းတဲ့ဘက်ကြတော့အဲ့ဒီတမာတိဧကဂ္ဂတာဟောဆရာတို့ဇန်တိရအောင်သင်ပေးလို့ရတယ်နော်မနေ့ကဆရာတို့မြင်ခဲ့ရူပဝါစရဇန်၅ပါးဒါတမာတိပဲဒါစစ်စစ်မြင့်သွားပြီးတော့အရူပဝါစဇန်၄ပါးပြီးရင်အဘိညာဉ်တိအဲ့ဒါတမာတိစွမ်းအားတွေပဲနော်ဒီစိတ်ကစွမ်းတခါလေကွာအဘိညာဉ်ဆိုတာခါရဲနော်ကွာဖန်ဆင်းလို့ရတယ်ဖန်တီးလို့ရတာစားစရာလိုခြင်းသလားနော်ရွှေငွေလိုခြင်းသလားဖြစ်စေဆိုရင်ဖြစ်တယ်ဗျာအဲ့တော့စိတ်ရဲ့စွမ်းအင်မတန်ကိုကြီးသွားတာအဲ့ဒါဘာရဲ့စွမ်းအားလဲတမာတိပဲတော့တမာတိကလည်းပဲအင်မတန်ထက်မြက်တဲ့နော်ချာတို့ရဲ့စွမ်းဤတတ္တိတရားပဲကိုကောင်းတဲ့ဘက်သုံးလိုက်တယ်ဆိုရင်သူကအမှန်အကျိုးကျေးဇူးကြည့်ပါတယ်နောက်နံပါတ်6ဇီဝိတိန္ဒြိတဲ့ဇီဝိတနဲ့ဣန္ဒြိဣန္ဒြိယပေါင်းထားတယ်ဗျာဣန္ဒြိနဲ့ဇီဝိတဇီဝိတကအသက်ဣန္ဒြိကအစိုးရတယ်အသက်ရှင်နေအောင်အစိုးရပေးတဲ့သဘောတဲ့အဲ့တော့ဆရာတို့နော်ဒီမနေ့ကပြောတယ်ဆရာတို့အတိတ်ကကုသိုလ်ကံကြောင့်เนาะဒီကုသိုလ်ကံကဆရာတို့ဘဝတည်းဖြစ်စေတဲ့ခါကြတော့ဝိပဿစိတ်သူ့ရဲ့အကျိုးဖြစ်တဲ့ဝိပဿစိတ်ဒီတလုံးပြီးတလုံးဖြစ်အောင်အကျိုးပေးနေပါတယ်ဟုတ်ပြီเนาะဆရာတို့ကမဟာဝိပဿစိတ်နဲ့ပရိဒီပရိသန္တိတီးပြီးတော့မဟာဝိပဿစိတ်ကတလုံးပြီးတလုံးဖြစ်နေတယ်စိတ်ဖြစ်တိုင်းဒီစေတသိက်ခုနှလုံးမပါဘူးလားပါတဲ့အတွက်အဲ့ဒါဆရာတို့ဇီဝိတိန္ဒြိဆိုတာပါနေတယ်အဲ့ဒီဇီဝိတိန္ဒြိယကိုဆရာတို့နာအသက်လို့လည်းခေါ်လိုက်တယ်။နော်အဲ့တော့ဘာလဲဆိုတော့ဒ
ီဇီဝိတိန္ဒရီစေတသိက်ကသူ့နဲ့တူတူရှင်ဖြစ်တဲ့စိတ်စေတသိက်တွေပေါ့ဗျာအဲဒီစိတ်စေတသိက်တွေတက်တန်းပြည့်တည်တတ်အောင်သူကဆောက်ထိန်သွားပြီးတယ်တဲ့သူမရှိရင်နော်သူအဲဒီဇီဝိတိန္ဒရီမရှိရင်စိတ်စေတသိက်တွေဖြစ်တဲ့နဲ့ချုပ်ဖြစ်တဲ့နဲ့ချုပ်သွားရင်သူတို့ဆိုင်ရာကိစ္စမဆောင်ရနိုင်တော့ဘူးမဆောင်ရနိုင်ရှာလို့ပေးတာပဲပေးတာပဲနော်အဲ့တော့သူ့ကိုနာတက်လို့ရှာတို့ဥပမာပေးတာကနော်ဥပမာပြောရရင်ရေကန်ထဲမှာရေရှိနေတဲ့ခါကြာပင်ဒီရှင်တန်လန်းဆန်းနေကြကဲရေခန်းသွားရင်ဒီကြာပင်တွေဘာဖြစ်မလဲညှိုးနှွေးမလို့ခြောက်ဒါကြောင့်ရေကကြာပင်တွေအသက်ရှင်အောင်ဆောက်ရှောက်ပေးထားတယ်ဆိုတာမထင်ရှားဘူးလားဒါကြောင့်ရေဒီကြာပင်တွေရဲ့အသက်ပဲလို့ရှာတို့မပြောနိုင်ဘူးလားအဲ့ဒီသဘောပဲနော်ဒီဇီဝိတိန္ဒရီကသူ့နဲ့တူတူဖြစ်တဲ့စိတ်စေတသိက်တွေစတတံပြည့်တည်တတ်အောင်စောက်ထိန်ပေးလိုက်လို့အဲ့တော့ဒီစိတ်စိတ်တွေအလုလုနိုင်တော့ဆရာတို့အသက်ရှင်နေတယ်ဗောဗျာအဲ့တော့ဒီနာအသက်ကဘာသာကြားတွေယူဆတယ်လို့နော်ဆရာတို့ဟိုအသက်ကောင်လိပ်ပြာကောင်မျိုးမဟုတ်ဘူးတို့ယူဆတဲ့အသက်ကောင်လိပ်ပြာကောင်နော်တို့ကအမှားဒီဟိုအင်္ဂလိပ်လိုပြောတော့တို့က soul လို့ခေါ်တော့ဗောဗျာ soul soul အဲ့ဒီအသက်ကောင်လိပ်ပြာကောင်ကနော်တို့ကတို့ယူထားတာဘယ်တော့မှမသေးဘူးပရောမမပြတ်သာဝရတည်မြဲတယ်ဒါဖန်ဆင်းရှင်ကဖန်ဆင်းပေးထားတော့ဒါဆရာတို့ဟိန္ဒူဆိုရင်လည်းတို့ကမဟာဗြဟ္မာရဲ့ဝိညာဉ်တော်ကြီးကနေနည်းနည်းဖဲ့ပေးလိုက်တယ်ထဲ့ပေးလိုက်တာနော်ဒါကြောင့်ဘယ်တော့မှမတည်ဘူးတို့ပြောတာဒီဘဝတည်သွားအဲ့ဒီဝိညာဉ်ကဒီကိုကနေထွက်နောက်ဘဝကိုသွားကူးတယ်တို့လောက်တာတို့ကမှန်တာနော်တို့ကတို့ပြောကြတာမဟုတ်ဘူးဗုဒ္ဓဘာသာဒီဇီဝိတိန္ဒရီစေတသိက်တလုံးပဲသူလည်းပဲစိတ်ဖြစ်တဲ့အတိုင်းမှာပဲသူကဖြစ်တာစိတ်ချုပ်တော့သူလည်းချုပ်တာအဲ့တော့ဒီဇီဝိတ္တိန်เนี่ยဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်နဲ့သွားနေတာเนาะအတိတ်ဖြစ်တဲ့ဇီဝိတ္တိန်တွေကပဲအဲ့တော့သူဖြစ်တဲ့စိတ်စီတဲ့တိတ်တွေကိုသူကစိတ်စောက်ထိန်ပေးသွားတယ်လို့စိတ်တလုံးပြီးတလုံးဆက်ဖြစ်နေတာပဲဆရာတော်အသက်ရှင်နေတာเนาะအသက်ရှင်နေတာဗျာဥမာလှဲပြီးเนาะဥမာဆက်ပြီးလမ်းပေါ်မှာပြေးသွားတဲ့အခါเนาะဒီစီးပြီးတော့ပြေးသွားတယ်မော်တော်ကားတွေပြေးသွားဒီဆက်ပြီးကမြေကိုနင်းတာဘယ်နေရာနင်းတာတစ်ချက်ကလေးနင်းတာနော်တစ်ချက်ကလေးနင်းတော့လွန်သွားပြီနောက်ကောင်ကဘာဖြစ်လဲဆက်နင်းတော့ပေါ့ဆက်နင်းရနဲ့ဒီဆက်ပိမလေးဘူးဒီတစ်ချက်ကလေးပဲဒါတခါလေအဲ့ဒါလွန်သွားတယ်ဒါဆက်ပြီးတော့တီသွားတယ်သွားနိုင်ဒီတိုင်းပဲနော်ဆရာတို့ကအဘိဓမ္မာအဖြစ်စဉ်ဆရာတို့ကနော်ဒီစိတ်တလုံးဖြစ်ပြီးတော့တီနေတဲ့ချိန်မှာဆရာတို့အသက်ရှင်တာဒီစိတ်ချုပ်ရင်ဆရာတို့သိတာပဲဒါပေမဲ့ကံကနောက်စိတ်အသက်နော်ဖြစ်အောင်လုပ်ပြရတာအသက်ကဆက်သွားတာအသက်ဆက်သွားတာကဲတော့နော်ဒီဇီဝိတိန္ဒရီကနာအသက်ဆိုတော့ तू လည်းအရေးကြီးပြန်တော့ဗောဗျာနော် तू ပြတ်ဆဲသွားရင်ဆရာတို့သိမှာနောက်တစ်ခုကမနတိကာရအာယုံကိုနှလုံးသွင်းခြင်းတော့ဗောတဲ့အဲ့တော့မနေ့ကစိတ်တွေအကြောင်းနော်ဒီအာဟိတ်ကရိယာစိတ်သုံးပါးမှာပင်စဒွါရဝိဇ္ဇံမနောဒွါရဝိဇ္ဇံဆိုမှတ်မိပါလိမ့်မယ်တင်တယ်နော်အဲ့ဒီပင်စဒွါရဝိဇ္ဇံပင်စဒွါရတက္ကငါပမျက်စိနာနာရှာကိုအာယုံထင်းရင်ဒီအာယုံကိုသိအောင်ပင်စဒွါရဒွါရဝိဇ္ဇံကသွားဆင်ញံနှလုံးသွင်းတယ်လို့ဆရာတို့ပြောတာအဲ့တော့တကယ်ဆင်ញံနှလုံးသွင်းတာဘယ်လိုလဲဆိုရင်အဲ့ဒီမနတိကာရပဲနော်အဲ့ဒီပင်စဒွါရဝိဇ္ဇံမှာ तू အလည်းရှင်ဖြစ်တာကိုနော်အဲ့ဒီရှင်ဖြစ်တဲ့ဒီမနတိကာရကပဲဒီအာယုံတွေကိုဆင်ញံနှလုံးသွင်းတာတယ်ဗျာနော်ဒါကြောင့်အာယုံတစ်ခုစီတစ်ခုစီဒါဆင်ញံနှလုံးသွင်းတာ तू ကမနတိကာရပဲ तू ကဆင်ញံနှလုံးသွင်းနေလို့ဆရာတို့ဒီအာယုံကိုသိနိုင်တာ तू အာယုံမယူရင်ဆရာတို့မသိဘူးနော်ဒီအာယုံယူတော့ तू နှလုံးသွင်းတဲ့အခါမှာကြံတဲ့စိတ်စီတိတ်တယ်လေဒီအာယုံနှလုံးသွင်းအောင် तू ကအဲ့ဒါလှုပ်ပြေးတာလှုပ်ပြေးလို့ဒီအာယုံဆရာတို့သိသိနေတယ်ဗျာဒါကြောင့်အာယုံတစ်ခုစီတစ်ခုစီသိအောင်လှုပ်ပြေးတာ तू လည်းအရေးကြီးတယ်နောက်တစ်ခုဆရာတို့ပါဠိမှာနည်းနည်းမှတ်သားစရာလေးပေါ့ဗျာနော်တို့အဲ့ဒီဘာသုံးလဲဆိုရင်ယောနိတောမနတိကာရနော်ယောနိတောရပက်လက်နဲ့ယောပါတယ်နော်ယောနိတောအဲ့တော့တိတိလျောက်ပတ်စွာနှလုံးသွင်းရင်တဲ့ကုသိုလ်စိတ်ဖြစ်တယ်ဗျာနော်တိတိလျောက်ပတ်စွာနှလုံးသွင်းတန့်ရင်ကုသိုလ်ဖြစ်တယ်အဲ့တော့အယောနိတောမနတိကာရအလေးထည့်လိုက်တော့ဘာဖြစ်သွားလဲအတိပဲပြောင်းပြန်ပေါ့အယောနိတောမနတိကာရ
ကုသိုလ်စိတ်ဖြစ်တယ်တဲ့ဒါကြောင့်ဆရာတို့ကုသိုလ်စိတ်အကုသိုလ်စိတ်နော်ဆရာတို့သိခဲ့ပြီပြီအဲ့တော့ဆရာတို့နော်ဘဝတစ်ခုနေထိုင်သွားတဲ့နေရာမှာအကျိုးကျေးဇူးကြီးအောင်ဘယ်လိုနေထိုင်ရမလဲလို့ဆိုရင်ဘယ်နဲ့ဖြေမလဲအဲ့ဒါကုသိုလ်စိတ်များများဖြစ်အောင်နေရမယ်လို့ဒါနော်အဲ့တော့လူရင်းကကုသိုလ်စိတ်နဲ့နေတတ်ဖို့ပဲ အဲ့တော့ကုအာဟုသူစိတ်မဖြစ်အောင်ဘယ်နဲ့လုပ်မလဲအဲ့တော့ဆရာတို့ကအာဟုသူရဲ့အရင်းမြစ်ကလောဘဒေါသမောဟအဲ့ဒီလောဘဒေါသမောဟမဖြစ်အောင်ကြိုးစားနေပါဖြစ်လာရင်လည်းပဲနော်ရပ်လိုက်နိုင်အောင်ပယ်လိုက်နိုင်အောင်ကြိုးစားပါဟောကုသိုလ်စိတ်ဖြစ်အောင်မလုပ်ပြရမလဲအဲ့တော့ကိုက နော်အာဟုသူမဖြစ်အောင်ထိမ့်ပြီးတော့တစ်ဖက်မှာလည်းပဲကုသိုလ်စိတ်ဖြစ်အောင်ကိုကကြိုးစားရမှာပေါ့ဗျာအဲ့ဒီကုသိုလ်ဖြစ်ဖို့ကကုသိုလ်ရဲ့အရင်ခံ၃မျိုးပါလေကုသိုလ်ဟိတ်၃ပါလို့ဆရာတို့ခေါ်တာအလောဘအဒေါသအမောဟအလောဘကမလို့ချင်မတတ်မဲ့ဘူးကိုကဆွတ်လွတ်ပေးကမ်းတာဒါကြောင့်ဒါနကောင်းဖို့ကြိုးစားလုပ်ပါနော်ဒါနပြုတ်ဖို့ကအာယုံယူပါ ဟာငါလှုပ်လို့ပိတ်ဆံလေးရလာငါလှူမယ်ဘာလှူမယ်ညာလှူမယ်စဉ်းစားစဉ်းစားကြရတာเนาะဒါဆိုရင်ကုသိုလ်စိတ်တွေဖြစ်နေပါပြီပြီးတော့အဒေါတာကမကြမ်းတမ်းမခက်ထံဘူးမဖြက်စီဘူးတီးခံတယ်ခွလွတ်တယ်ပြီးတော့မေတ္တာသဘောဖြစ်ပါတယ်เนาะအဲ့ဒီမေတ္တာကိုဆရာတို့လက်တွေ့ကြည့်သုံးတာ၅ပါးတိလာစောက်ထိန်တာပဲတော်ပါတယ်เนาะ ဘေးရမရှိကြောက်ကြမှုမရှိပဲနဲ့ချမ်းချမ်းသာသာနေပါစေအဲ့ဒါမေတ္တာပဲအဲ့ဒါလိုနေပါစေဆိုရင်ဘယ်လိုနေရမလဲဆိုတာ၅ပါးတိလာတယ်ဒါကြောင့်ငါ၅ပါးတိလာစောက်ထိန်ထားတယ်เนาะအခုစဉ်၈ပါးတိလာတော့စောက်ထိန်ထားတယ်အဲ့တော့ဒါလေးကကသလုံးသွင်းနိုင်အာယုန်ယူနိုင်နေစဉ်းစားကုသိုလ်စိတ်ပဲဖြစ်နေတာပဲပြီးတော့เนาะအမောဟဆိုတာပညာအဲ့ဒီအမောဟပညာက เนาะဒီဆရာတို့ကအကောင်းဆုံးအဲ့ဒီအမောဟပညာကိုပြောထောင်တဲ့နေ့ကတော့ဘာဝနာရှုတာပဲเนาะတမထဘာဝနာဆိုဖရာအာယုန်ယူတာပေါ့ဗျာဖရာအာယုန်အာရဟံအာရဟံနှလုံးသွင်းဒါမှမဟုတ်เนาะမေတ္တာပို့တယ်တရားတွေချမ်းသာပါစေတရားချမ်းသာပါစေတို့နှလုံးသွင်းနိုင်ရတာကုသိုလ်စိတ်နဲ့နေတာပဲเนาะဒါရောက်ဆရာတို့ကကုသိုလ်စိတ်များများဖြစ်အောင်အဲ့တော့ဖရာကတော့တတိမမိနဲ့เนาะအပမဒီနသမ္ပါဒိဋ အဲ့တော့မမိမလျော့ကြနဲ့ကုသိုလ်ကောင်းမှုတည်နော်မမိမလျော့ကြနဲ့ပြည့်စုံအောင်ဖြစ်ကြကြဆိုတဲ့ဟာအဲ့တော့အဲ့ဒါတတိနဲ့နေရမယ်နောက်တစ်ချက်ကတော့အဲ့ဒါယောနီတော်မှန်တိကာရနော်အဲ့တော့တိတိလျော့ပတ်စွာနှလုံးသွင်းနိုင်အောင်အဲ့ဒါကြဒါလိုနှလုံးသွင်းတတ်ဖို့ကပညာလိုတော့ဗျာဒါပညာကတော့သူကရှိဆောင်ပေးနေတဲ့သဘောပဲဒါကဆရာတို့သင်နေလေဆိုရင်ပညာတွေရရသွားအောင်လုပ်နေတာနော်အဲ့တော့ဆရာတို့
ya dai ma no sia ro a mien na phet ne chi lo ya a so ba ka chi nai ne a kaung ba ka chi nai ne no a lo sia ro no ngwi din ga ma myao ne pan chi de lo bo a lo no di a ya a lo ma tu a na phet chi de a la kaung de ba ne ne chi tat bo a di kaung de ba chi pi lo a so ba ma chi tat aw ma english ja ro tu lo ga a so ba pi ba mien ne lu ko tu a pessimist lo kho de pessimism a so mien wa da No, the children of Akaume, Akaume, and optimism, Kora Bobia. Ero Seru Buddha Bada, realism, Nedwara Bobia. Realism, Amanwara Bob. Ero Kura, D. Kamgong Ayung and Lade, D. Dede, Kounde, Lubabido, Ayung Yulai, and Lova Siga Larabe. No, that's so that Matibatin, the Lundu in the Lukore. Ha, Lalida, Ha, the Pangli Lalida, Napaya, and the Gong, and as we know that. No, doesn't love us if you are. No, love us if you are. Ha, no, deep and lare, pan, payatin, and go my way. Oh, doesn't know if you are. No, at all. Kudo save your daughter. At all, Sharo the Wada, Imna, no, the Sishi de Kaja, the Garia, San Arabia. At all, do a Brahma say Masuza, say so on Luchi in a bot. Luchi in a Kajaro, at all, the Rua Songa de Kajaro, the Kare. No, no, on chat out at a cut. Cut of Saroara, no, me like done in Namandi. The Nigaro, no Hindi, Hindi, Arigado, Yada, Torongan Nabe. The loose we know live in Hindi, then a show Salu Yara Poli, the Atomic Kamian Yali, and Sala in Ole,
No, that's not that Gua did it help at what are we? The Nalung doing like all the same as so. Ha, the Kaja and Noni Jaro, Saluma Baban, and Titan Bobo, Hindigat. Oh, me, Dini, Hindigaro, not to roll a four. Four is we know that we do yoga, Rubarum, Pito, that's in all the Kamiyan and San is a Dalek Gonga. Elugo, a Gonga mean that is a big Gonga. Ero, Sarua, the Payagaro, no, the Bawana, Shukaina, Mim, Mingam, Yan, Sura, the Bo. ဟာကြောင်းနေလို့မရအောင်ဆက်ဆံရရင်အဲ့တော့အဲ့ဒါလို့ဆက်ဆံရတယ်ဆိုရင်တော့လည်းပဲမကြည့်နဲ့ဟာမကြည့်လို့မရအောင်ကြည့်ရမယ်ဆိုရင်အဲ့ဒါကြည့်ရင်လည်းပဲတော့အဲ့ဒါအသေးစိတ်တော့မကြည့်နဲ့အဲ့တော့တစ်ချက်ကလေးမြင်အောင်လောက်ကကြည့်တန်လောက်ကြည့်လိုက်ပါလေဟာသူမျက်လုံးကဘလို့လဲမျက်ခုံးကဘလို့လဲပချိုက်ကဘလို့လဲပြုံးယုံကဘလို့လဲတော့ရှုတို့ရှာတာနေဟံဘလို့လဲအဲ့တော့အသေးစိတ်တော့စဉ
Ato yuesa dolu ma, nama yuesa nama lu ma, ero, ero lu ma lai nai ne ka jai no, kama gu ma pipu poli, no, ero, era di titi leo baso ni tapu, chi tapu a te kama. Ero pea no sung piren di ga ro, sa ru ga eri daka ma dan shu tai, era data bo na shu lai. Ha im nan la re mi yuzmi, o, patu bi a bo ti zo wa yo. Tama mu se ne ve gu a du ba ka ma dan shu tai. ชุดทาวีรอฮ่าล่าเลยสรอ๋อล่าเลยสรแต่อาตุบะเวตะเกล่าดําหมูดําโมหะก็เนาะผ่านเส้นน่ะลูกตะเกก็ยนเสียอี้บากูนะลงต้วนไล่ต่ายเลยสรเนาะเอ้อล่ะสรอกุโกใส่ไม่ผิดป่ะเออเนาะเสียรู้ศีลสิทธิ์คนละลงเนาะปี้ตัวบีเออ แกชาโร่นอกตะคาออกกะปะกิ้งสิระไตฉอกบาโลชาโร่อยู่บ่แม่เนาะเอริชินนึงจ๊ะมากะรอชาโร่ปี้ท่าละไม่ซู้บ่าวชินนึงจ๊ะมากะเนาะสิทธิ์ตะลงมาเอริชินนึงจ๊ะกระเดนเนเนปอวะจิไลสิทธิ์ตะลงเนี่ยอเนซงแทบบาสิระไตคนละลงปาอะเดตะโลปามาเลอายุอยู่ได้กิสสะปี้หมี่ยวเดเดมนติการะกะสิทธิ์สิระไตอปองโกอายุโนอุฏีตวออเป้ทิ้งตะเวเต็ดมาปี้เดเออชาโร่อายุนึกุกุเนาะตะ ตัวเรามาเทมีส่วนที่อายุตัวสัญญาณลงตัวน่ะมนติการะตัวอู้ส่งตัวเองจังเนี่ยสิทธิ์สิทธิ์ได้เดี๋ยวตัวนอกอกุไล่จ้ะแต่เจ้าไอ้มนติการะหลีเป้ดิ้งเนี่ยอุปมาเป้เนาะเป้ดิ้งอ่ะหลีกูปั้นไดเนี่ยเตะอองตัวไม่เตะไปอ่ะล่ะตัวปั้นไดเนี่ยอุฏีท่าได้ส่วนที่หลีอ่ะไอ้ปั้นไดไดตัวเป้ဝင်ตัวออกมาบ่เปียปั้นไดยกออกมาบ่เนาะพี่แล้ว สีรนาละสิทธิ์สิทธิ์ได้ดีอายุเนี่ยชินสับไปเลยเด้อเออดีอายุอยู่บ่เนาะตูแลอยู่ได้จังเนี่ยสิทธิ์สิทธิ์อยู่อ๋อตูแลสิทธิ์สอไต่ต้นเนี่ยเออหลีไปบวยมาส่วนตูอ่ะไอ้ดิสีนาอ่ะหลีอู้มาเนาะหล่อได้หลุเนี่ยอยู่ได้ชื่อก็ตูอ่ะหล่อတော့ตูโกไรเนี่ยหล่อได้จังเนี่ยหลุได้แลหล่อตูอ่ะเออน่ะเนาะตูอ่ะสิทธิ์สอไต่ต้นน่ะบ่เปียแกละญีละหล่อเปียตีลาชูชอลาชูตีนาชูชอลาชูซอเออเนาะดิโล ဆိုသွားတော့အခုကပန်းတိုင်ရောက်ကြဖတ်တာကစိတ်စီတဲ့တိတ်ဒီအာယုံနဲ့ထိတွေ့အောင်လုပ်ပေးတယ်ထိတွေ့တော့ဝိညာပေါ်တာဝိညာအခံစားတယ်ပြီးတော့တင်ညာကအဲ့ဒီအာယုံရဲ့အဆင်းနေနော်ဒီအပုံတရားနေမှတ်သားတယ်ဧကကရာကဒီစိတ်စီတဲ့တိတ်ဒီအဲ့ဒီအာယုံမှာတည်ငြိမ်နေအောင်ဒါယူနေအောင်လို့လုပ်ပေးတယ်ဇီဝိတ္တိန္ဒြေကလည်းစိတ်စီတဲ့တိတ်တွေတက်တမ်းပြတက်နော်အသက်ရှင်အောင်တော့လုပ်ပေးတယ
သိ6ပါးပကိန်းဆိုတာကနော်ပါဠိကပကိန်းနကဆိုတာပျိုးပျွမ်းတဲ့သဘောကိုပကိန်းလို့ခေါ်တယ်အဲ့တော့ပျိုးပျွမ်းတယ်ဆိုတာဘယ်လိုပြောရလဲဆိုရင်ရှားရွတ်ဒီမှာပြထားပါတယ်နော်ဂုဏတာအညတမန်စီသိ73ပါးအခုပကိန်းစီသိ6ပါးဆရာတို့တွားပါမယ်အဲ့တော့ဒါတွေကဆရာတို့နော်တင်ခဲ့ပြီးတဲ့စိတ်အကျဉ်း89အကျေ123ပါးပဲ
အဲ့တော့ဒီမှာကြည့်လိုက်ရင်ဒါအာဟုသူစိတ်12ပါဆိုတာမြင်ပါတယ်လောဘမှုစိတ်10ပါဒေါသမှုစိတ်2ပါမောဟမှုစိတ်2ပါမောဟမှုစိတ်2ပါဘာစိတ်တယ်လဲဝိဇိကိစ္စတံမြုပ်စိတ်1ဥဒ္ဒစ္စတံမြုပ်စိတ်1ပြီးတော့အဟိတ်စိတ်18ပါအဟိတ်စိတ်18ပါမှာနော်ဒီမြင်သည့်စိတ်ကြားသည့်စိတ်ဘယ်နှစုံရှိလဲစာမျက်နှာ41အောက်ခြေလေးတစ်ချက်ကြည့်လိုက်စာမျက်နှာ41အောက်ခြေအောက်ဆုံးပိုက်အကုသလဝိပက်စကုဝိညာဏကတခုကုသလဝိပက်စကုဝိညာဏကတခုဆိုတော့မြင်သည့်စိတ်တစ်စုံမရှိဘူးလားအဲ့ဒါကိုစကုဝိညာဏတွေးလို့ခေါ်လိုက်တယ်နော်အလားတူပဲသောဒဝိညာဏတွေးဂာဏဝိညာဏတွေးဇိင်ဝဝိညာဏတွေးကာယဝိညာဏတွေးဆိုပြီးတော့တွေးပင်စဝိညာဏစေပါရှိတယ်တဲ့အဲ့ဒီမြင်သည့်စိတ်ကြားသည့်စိတ်နံသည့်စိတ်เนาะဒီစားသည့်စိတ်ထိသည့်စိတ်ဒီ၅ပါးကိုပင်စဝိညာဉ်လို့ခေါ်လိုက်တယ်ဒါစိတ်၅ပါး၅ပါးဆိုတော့အဲ့ဒီအာယုံ၅ပါးတိတဲ့စိတ်၅ပါးပြောတာပဲဒွေဆိုတာအစုပ်၅စုံဆိုတော့30ပေါ့အဲ့တော့အဲ့ဒါကိုအခုတရားတို့ယူလိုက်တာပဲဒွေပင်စဝိညာဉ်30ပြီးတော့တံပတိဆိုင်းကလည်း2ပါးမရှိဘူးလားနော်အကုသလဝိပက်ကတလုံးတစ်ခုရှိတယ်ကုသလဝိပက်တံပရိဆိုင်ကတစ်ခုဆိုနှစ်ခုရှိတယ်တန်တိရဏကြတော့သူက3ခုရှိတယ်နော်ပြီးတော့ပင်စဒွာရဝိဇံမနောဒွာရဝိဇံဟတိတုပ္ပအဲ့တော့ဒါအဟိစိတ်18ပါးပဲကာမသောမနာစိတ်24ပါးမှာဗာစိတ်တွေပါတော့မာကုသိုလ်စိတ်10ပါးမာဝိပက်စိတ်10ပါးမာကရိယာစိတ်10ပါးမဟေကုတ်စိတ်29ပါးမှာဗာစိတ်တွေပါလေရူပဝါစရဇံစိတ်15ပါအရူပဝါစရဇံစိတ်12ပါပါရမုတ်ကလာအဲ့ဒီဇံစိတ်ကိုမနေ့တုန်းကဆရာတို့ကကောက်လိုက်တဲ့အခါပထမဇံဘယ်နှပါပါလဲ3ပါဒုတိယဇံ3တတိယဇံ3သတုတ္တဇံ3ပစ္စမဇံအဲ့ဒီ3နဲ့12ပေါင်းတာပေါ့လေအရူပဝါစရဇံ12ပါလုံးကပစ္စမဇံနဲ့ထည့်တာကိုအဲ့ဒီ3ကို12နဲ့ပေါင်းတော့15ဖြစ်သွားတာပေါ့လောကုတ္တရာစိတ်အကျဉ်း10ပါးအကျေကြတော့40အဲ့ဒီ40ကလည်းဇံစိတ်တွေအဲ့ဒီဇံစိတ်မှာပထမဇံဘယ်နှပါးပါလဲ10ပါးဒုတိယဇံ10တတိယဇံ10သတုတ္တဇံ10ပင်စမဇံ10အဲ့တော့ဆရာတို့ဒီတပ္ပစိတ်တသာသနာစိတ်သိက်9ပါးစိတ်အလုံးမှာရှင်နေဒါစိတ်အကျဉ်း89အကျေ121ပါးမှာရှင်နေလို့ဒါဆရာတို့ပြောနိုင်တယ်ဟောဒီပကိန်းစိတ်သိက်6ပါးနော်ဒါကအသောဘနာစိတ္တိတ်အဟိစိတ်12ပါးအာဟုသို12ပါးနဲ့အဟိစိတ်10ပါး30ပါးခေါ်လေအသောဘနာစိတ်တို့မခေါ်ဘူးလားတော့အသောဘနာတွေနဲ့သူတို့ရှင်တာပဲဒီဘက်စိတ်အားလုံးကြတော့ဒါသောဘနာစိတ်တွေခေါ်တယ်တိတယ်တဲ့စိတ်တွေဒီမှာလေသူတို့ရှင်တာပဲရှင်ရှာတို့နှချောင်းပုတ်တယ်မရှင်ချက်ချေခတ်တယ်အဲ့တော့နော်ကောင်းတဲ့စိတ်တွေရောမကောင်းတဲ့စိတ်တွေရောရှင်တယ်ဒါပေမဲ့အားလုံးနဲ့မရှင်ဘူးရှင်တိတဲ့စိတ်တွေမှာပဲပြိုးပြောင်းပြီးတော့ရှင်နေအဲ့ဒီပြိုးပြောင်းပြီးတော့ရှင်တဲ့သဘောကိုသူကပကိန်းလို့နာမည်ပေးလိုက်ကဲပကိန်းစိတ္တသိက်6ပါးဆရာတို့ဖတ်ကြည့်မယ်ဝိတက်ရှင်ဘက်စိတ်စိတ္တသိက်တွေကိုအာယုံတို့တင်ပေးခြင်းသဘောဝိสารအာယုံကိုသုံးသပ်ခြင်းထပ်၍ယူခြင်းသဘောအဓိမောက္ခအာယုံကိုဆုံးဖြတ်ခြင်းသဘောဝီရိယရှင်ဘက်တရားတို့မဆုံးနှင့်အောင်အာထုတ်ခြင်းသဘောပီတိအာယုံကိုနှစ်သက်ခြင်းသဘောဆန္ဒအာယုံကိုလိုခြင်းတောက်တခြင်းသဘောဆောင်ဖို့တက်စာဝီပိဆံအာဒီပြွမ်းပိပကိန်ချောက်တက်ဝီတက်စာဝီစာရဝီဝီရိယပိပီတိလို့ယူပါဆံဆန္ဒအာဒီအာဒီမောက္ခပြွမ်းပိဆိုအဲ့ဒါပကိန်ရဲ့အဓိပ္ပာယ်ပဲနော်ပကိန်း6ဆိုတော့ပကိန်းစီရသိက်6ပါပေါ့ပြိုးပြွမ်းပြီးတော့ရှင်တတ်တဲ့ပကိန်းစီရသိက်6ပါကဲဒီ6ပါနဲ့ကဝိတက်ရဲ့ဝိสารရဲ့ပီတိရဲ့ဒီ3ပါးကိုဇန်အင်္ဂါအနေနဲ့ရှားတို့တွေ့ခဲ့ပြီးဖြစ်ပါနော်ဇန်ရဲ့အကြောင်းပြောတော့ငါတို့ရဲ့အဓိပ္ပာယ်တွေရှားတို့ရှင်းခဲ့ပြီးပါပြီလှုပ်ဆောင်ချက်လည်းရှားတို့ပြောခဲ့ပြီးပါပြီဝိတက်ကနော်စိတ်စီရသိက်တွေကိုအာယုံပေါ်တင့်တင့်ပေးတာနော်သူကအိမ်ကိုအာယုံတင်လိုက်အိမ်ကြောင်းရှာလို့စဉ်းစားတငယ်ချင်းစီအာယုံတော့တင်လိုက်တငယ်ချင်းကိုသတိရပြီးတော့စဉ်းစားသွားတယ်ဒါကြောင့်ကြံစီခြင်းသဘောလို့လည်းအဓိပ္ပာယ်ပေးတယ်နော်ဝိတက်ကိုကြံစီခြင်းသဘော
အဲ့ဒီဝိတ္တစိတ်တွေကိုအာယုံပေါ်တင်းတင်းပေးနေတာနော်သူတင်းပေးလိုက်အဲ့ဒီအတွက်ရှားလို့စဉ်းစားသွားတယ်အဲ့ဒီဝိတ္တကလည်းပဲမဂ္ဂင်၈ပါးမှာသူကတမ္မာသင်္ကပ္ပမဂ္ဂင်အနေနဲ့သူလည်းအရေးပါတဲ့မဂ္ဂင်တစ်ပါးအနေနဲ့ပါပါတယ်နော်သူကလည်းအရေးကြီးပါတယ်ဝိစာရအာယုံကိုသုံးသပ်ခြင်းထပ်၍ယူခြင်းသဘောနော်အာယုံကိုဆင်ခြင်သုံးသပ်နေတဲ့သဘောဖြစ်ပါတယ်ပြီးတော့အဓိမောက္ခအာယုံကိုဆုံးဖြတ်တယ်ဆိုတော့အဲ့ဒါကောင်းမကောင်းဆုံးဖြတ်တာဖြစ်ပါတယ်နော်ဒီအာယုံကောင်းလားမကောင်းလားဆုံးဖြတ်ခြင်းသဘောဖြစ်ပါတယ်ဝီရိယရှင်ဘက်တရားတို့မဆုတ်နဲ့အောင်အားထုတ်ခြင်းသဘောဆိုတော့အဲ့တော့သူနဲ့တူတူရှင်ဖြစ်တဲ့စိတ်စေတသိက်တွေနော်အဲ့ဒါနောက်မဆုတ်အောင်အဲ့တော့စိတ်မလျှော့သွားအောင်သူကနေပြီးတော့နော်အဲ့ဒါကြာကံပြီးထားတဲ့သဘောလို့ပြောရမယ်ထင်ပါတယ်အဲ့တော့စာပေမှာတော့အဲ့ဒီဝီရိယကိုနော်ဆရာတို့ကြားကံထားတာ ਨੇ ဥပမာပေးတယ်အိမ်တဆောင်ကနော်အိုးနော်အိုးဟောင်းနေပြီဆိုတော့ရိုင်းနေတယ်ရိုင်းနေဆိုတော့ပြိုတော့မှာအဲ့ဒါလို့ပြိုတော့မယ်ဖြစ်တဲ့အိမ်ကိုဆရာတို့ကနော်ဒီမှာတိုင်တစ်လုံးနဲ့ထောက်လိုက်တယ်ကြားကံပေးလိုက်ဘယ်နဲ့နေမလဲအဲ့တော့ तू နောက်ထပ်မလဲတော့ဘောဒီတိုင်းတော့ तू ဟန်သွားမယ်သဘောဖြစ်သွားတာပေါ့အဲ့တော့အဲ့ဒီသဘောပဲတယ်ဗျာနော်ဆရာတို့ဘာပဲလုပ်လို့အဲ့တော့အတိတ်ကလုတ်တဲ့ခါကျတော့နော်အခက်ခဲကတော့အနည်းများတော့ဆုံးကြမှာပဲအခုအဘိဓမ္မာသင်နေဗျာအဘိဓမ္မာသင်တော့နော်ပါဠိစကားလုံးတွေကအခုဆရာတို့ကမလွှဲရှောင်နိုင်ဘူးပါဠိစကားလုံးတွေကဒါကကျုံကျုံနေရအဲ့တော့တချို့လူတွေဟာပါဠိစကားလုံးတွေများလိုက်တာနော်ဒါငါမရပါဘူးဆိုဟောအခုကဒါစိတ်လျှော့ခြင်းတာအဲ့လိုစိတ်လျှော့ခြင်းဝီရိယညဖြစ်နေဆိုရင်ဒီလိုနောက်နေမလာတော့နောင်နေနောင်နေမလာတော့ဘူးစေတော့အဲ့တော့ပြီးတော့မှတတ်ပါမလားမတတ်ဘူးဘယ်တော့မှမတတ်ဘူးနော်အဲ့တော့ကိုကအဲ့တော့ခက်ခဲပြီမဲ့ကိုကဟာငါတော့နော်ရအောင်ငါကြိုးစားမယ်အဲ့ဒါဝီရိယကောင်းတဲ့လူကတော့နောက်မဆုတ်ဘူးဝီရိယကံပြီးတော့နောက်ဆုတ်လို့မရဘူးလေဗျာနော်နောက်ဆုတ်လို့မရတော့ဘာဖြစ်လဲအဲ့ဒါနော်ဇွဲရှိရှိနဲ့ဆက်လို့ရတယ်လုလခေါ်တော့ပေါ့ဗျာကြိုးကုတ်ပြီးတော့ဆက်လို့အဲ့လိုဆက်လို့ရင်နောက်ဆုတ်မရဘူးလားရရေဗျာနော်နောက်ဆုံးကြတော့အောင်မြင်တာပဲနော်ဒါဝီရိယဝတ္တောကိဉ္နာမကမ္မနသိစတိတဲ့ဘုရားဟောတာဗျဝီရိယထက်မြတ်တဲ့လူမအောင်မြင်တာဘာမှမရှိဘူးတဲ့ဗျာနော်တို့မြတ်စွာဘုရားဘာဖြစ်လို့ဘုရားဖြစ်သွားလဲဝီရိယကောင်းလို့ဘုရားဖြစ်သွားတာဗျာနော်အသက်သေးခြင်းသေးပါစေအသွေးတွေအသားတွေခံချောက်ခံသွားပါစေအယိုးနဲ့အရေးပဲကြံပါစေနော်အဲ့တော့ငါမအောင်မြင်မလျှော့ဘူးဆိုရဲဒီလိုစိတ်နဲ့သူကတရားအားထုတ်တာပဲနောက်ဆုံးကြတော့မက်ကင်ရှစ်ပါးနော်ဒါလမ်းစဉ်ဒါအလေလမ်းစဉ်တွေ့ပြီးတော့ဒါဖျားဖြစ်သွားတဲ့အထိရောက်သွားတာပဲအဲ့တော့နော်ဆရာတို့ကအဲ့ဒီလိုကိုကလုလဝိရိယကောင်းတယ်ဆိုရင်ဘာပဲလုပ်လို့အောင်မြင်တယ်အဲ့တော့ဒီမှာလည်းပဲဝိရိယကအညတမန်းနော်နှစ်ဖက်ရမကောင်းတဲ့ပဲလေဝိရိယကနော်သူကဝိရိယကောင်းရင်အောင်မြင်မှာပဲအဲ့ဒီမကောင်းတဲ့အလုပ်ကကောင်းတယ်ပဲလေဝိရိယကောင်းရင်တော့အောင်မြင်မှာပဲနော်ဒါကကိုကကောင်းတဲ့ဘက်ကိုကသုံးချနိုင်ဖို့အရေးကြီးတာပေါ့ဗျာဒါအောင်မြင်ရေးတော့ချက်ထဲမှာဝိရိယနံပါတ်သူကနံပါတ်၁ပဲသူကလည်းတစ်ခုပါတယ်နောက်တစ်ခုပီတိအာယုံကိုနှစ်သက်ခြင်းတော့အာယုံကိုနှစ်သက်တဲ့ခါကျတော့ဝမ်းမြောက်ဝမ်းသာဖြစ်တယ်နော်ဆရာတို့ကအဲ့တော့ဥပမာပေးတာကခီးသွွားယောက်ျားတယောက်မနေ့ဂရေကနေပြီးတော့အခုနော်တခါလေနေမွန်းတဲ့အတိသူကလမ်းလျှောက်တာတော့အင်မတန်ပြန်မနှွန်ရိပ်နေပြီအဲ့တော့ပါတဲ့အစာတွေရေတွေလည်းကုန်းနေပြီအင်မတန်နဲ့စားနေတယ်အင်မတန်လည်းရေကလည်းနှက်နေတယ်ခြေလှမ်းကလည်းမလှမ်းကျင်တော့ဘူးအဲ့ဒါလို့ပြန်မနေတဲ့နော်ခီးသွွားယောက်ျားတဲ့စကျင်ပဲနော်တူယူကနေပြီးတော့တခြားခီးသည်တွေကလာကြတွေ့တော့ဟာတငယ်ချင်းခင်မ guide တရားလောက်ပဲဆက်သွားဗျာခင်မနော်ရေကန်တွေ့လိုက်ရေကန်ကရေကလည်းကြီးလို့ဗျာကြာဘင်းတွေကလည်းကြာမျိုးငါးပါးလည်းအပြည့်နေတာပဲခင်မကြိုက်တဲ့လောက်ရေတော့ကြိုက်တဲ့လောက်နော်စားတော့ကြာဘင်းတွေဒီလူပါဖြစ်သွားမှာအဲ့ဒါနော်ဝမ်းမြောက်ဝမ်းသာမှာဖြစ်ဘူးလားဝမ်းမြောက်ဝမ်းသာဖြစ်တဲ့အခါအဲ့ဒါခွန်အားတစ်ခါတည်းတက်လာတာလေဗျာခွန်ကခြေတောင်မလှမ်းကျင်နိုင်တဲ့လူကတစ်ခါတည်းပြေးသွားလိမ့်မယ်လေဗျာအဲ့တော့ဆရာတို့ရုပ်ရှင်စင်ရတုတပင်တုံးကနော်ဆရာလည်းအဲ့ဒီမှာတယ်လီဗေးရှင်းသတင်းဆိုတော့ကြည့်လိုက်တာ
တော့သူတို့ကအဲ့ဒါဘာပြလဲဆိုတော့ရုပ်ရှင်85နှစ်မြောက်အထိတ်မှဆိုတော့ဟိုးအရင်ကရိုက်ထားတဲ့နော်မေရှင်တို့တင်မောင်တို့ရဲ့ဇက္ကာတို့ကပြန်ပြတာအဲ့တော့တင်မောင်ကသူကအဲ့ဒီနော်ဒီအဆုတ်ယောဂါဖြစ်တော့ဒါယောဂါပျောက်တော့အနာယူပါဆံဝံပြောတော့သူ့အဖေရဲ့တငယ်ချင်းဆိုပါတော့ပြင်ဦးလွင်မှာနော်တွားပြီးတော့အနာယူလာအဲ့ဒီတငယ်ချင်းရဲ့အိမ်မှာသမီးကတော့အဲ့ဒီမှာကတော့ခေါင်းကပြောတဲ့နော်မေရှင်မေမေရှင်ကသမီးဆိုတော့အဲ့တော့ဒီမျိုးသားနဲ့မျိုးသမီးနဲ့တွေ့ရတော့သူကချစ်ကြိုက်သွားကြတယ်ချစ်ကြိုက်သွားတော့တဏိကြတော့အဲ့ဒီတင်မောင်ကနော်လာတာတာနဲ့ဆိုတော့အဲ့တော့အိမ်ရှိမှသူကထွက်ရှောက်နေရင်းနဲ့ဟိုးအိမ်နောက်ဘက်လှမ်းကြည့်လိုက်တဲ့အခါမေရှင်နဲ့မျိုးသားတယောက်နဲ့အဲ့တော့စကားပြောပြီးတော့မေရှင်ကပစ္စည်းတွေပါတယ်ပေးလိုက်တာတွေ့လိုက်တော့တင်မောင်ကစိတ်နော်သူကအဲ့ဒီမှာသူကအထင်မှားသွားဟာတခြားမျိုးသားတယောက်နဲ့တိတ်တိတ်ပုံဆက်နေတယ်မဖြစ်ဘူးမဖြစ်ဘူးဒီတိုင်းဆိုတော့ငါပြန်တော့မယ်ဆိုတော့နောက်နေ့အဲ့ဒါအထုတ်တွေကောက်တော့ရန်ကုန်ပြန်သွားအဲ့တော့ဘာကြောင့်ပြန်မှန်းလို့မသိဘူးမေရှင်ကနော်အဲ့တော့ပြောနေတယ်လာမလားလာမလားလာမလားဆိုရင်မလာဘူးဗျာမလာမလာကြတော့နော်ဒီတလကနေနှလဖြစ်လာတဲ့အခါစားမဝင်အိတ်မပြောနော်စားမဝင်အိတ်မပြောဖြစ်တဲ့အခါအဲ့ဒါအိတ်ရမှာလဲရောဗျာလေပြီးတဲ့ခါကျတော့တပြေးပြေးနဲ့မစားမတော့ဘူးဆိုရင်တော့တပြေးပြေးနဲ့သေတဲ့အထိဖြစ်မှာပါပဲအဲဒါလို့ဖြစ်တဲ့အချိန်မှာမှအဲဒီစိုးစိုးကအမျိုးသားနဲ့တင်မောင်နဲ့ရန်ကုန်မှာစုံကြတယ်အဲ့တော့ခင်ဗျားဘယ်တော့ကပြန်လဲပါလဲအဲဒီလူကသိနေတာကိုဟာတော့ကျုပ်ပြန်တယ်အဲ့တော့ခင်ဗျားဘာလုပ်လဲလို့မေးတော့မှကျုပ်ကမေရှင်ရဲ့အကူပြရတယ်အဲ့တော့ကျုပ်ကအဖေစကားနားမထောင်တော့အဖေကကျုပ်ကိုအိမ်ကနေမောင်းထုတ်ထားတာဗျနော်မောင်းထုတ်တာလို့ကျုပ်ကအိမ်မပြန်ရဘူးဗျလိုချင်တာအဲ့ဒါနော်နှမဖြစ်တဲ့မေရှင်ကိုပဲအဲ့ဒါယူခိုင်းရတာအဲ့ဒီတော့မှငံမှားပြီဆိုတော့တိတာကိုဗျတိလိုက်တယ်ဆိုနေအဲ့ဒါခြေနှိုင်းရိုက်လိုက်တယ်နော်အဲ့တော့တနင်္လာနေ့လာခဲ့မယ်လာခဲ့မယ်ဆိုရင်ခြေနှိုင်းရောက်လာတယ်နဲ့ကိုကမေရှင်အိယာမှာလေးနေတခါတည်းထတယ်ဗျထတယ်မှန်ကြည့်တယ်ဗျဟာအကတော်တော်ပိန်နေပြီနော်အားမရှိရေချိုးတယ်ဗျတနခါမေကလိမ့်နေတာဒါအဲ့တော့ပီတိပဲနော်ဒါပီတိပဲအဲ့ဒီပီတိကဆရာတို့ကတရားအားထုတ်တဲ့ခါလဲပီတိကရည်ကြီးတယ်ဗျနော်ဆရာတို့ကပီတိနှစ်သက်ဝမ်းမြောက်တဲ့သဘောရှိမှလဲတမာတိဖြစ်မှာအဲ့တော့မြတ်စွာဘုရားကအဲ့ဒီနှစ်သက်ဝမ်းမြောက်တဲ့သဘောနော်အဲ့ဒါကိုယ့်အဥ္မာတီလစင်ကြယ်တဲ့လူဒါတီလကအခြေခံကိုဆရာတို့ဘာဝနာရှုရင်တီလကအခြေခံအုတ်မြစ်ပဲဒါတီလစင်ကြယ်ဒီတီလရဲ့အကျိုးကျေးဇူးသိတဲ့လူတွေကတီလစင်ကြယ်နဲ့ကိုယ့်ရဲ့တီလစင်ကြယ်တာစင်ကြယ်လိုက်ရင်အဲ့ဒါဝမ်းမြောက်ဝမ်းသာဖြစ်တယ်ဗျာ။နော်ငါအဲ့ဒီဝမ်းမြောက်ဝမ်းသာတာပါမောက်ဇလို့ခေါ်တယ်။အဲ့ဒါဝမ်းမြောက်တယ်ဆိုရင်အဲ့ဒါပီတိနှစ်သက်တဲ့သဘောဖြစ်တယ်တဲ့။နှစ်သက်လာပြီးပီတိဖြစ်လာပြီးဆိုရင်အဲ့ဒါပတ္တတိငြိမ့်အေးတဲ့သဘောလာတယ်။အဲ့ဒါလေနောက်စေတသိက်တွေပဲ။ပတ္တတိဆိုတာလေကိုယ်စိတ်နှစ်ပါးငြိမ့်အေးအောင်လုပ်ပြတာပတ္တတိအဲ့ဒီကိုစိတ်ငြိမ်းရလာပြီဆိုရင်အဲ့ဒါဒုက္ခအဲ့ဒါကွန်းကနော်ချမ်းသာတယ်ကိုစိတ်ချမ်းသာတာဖြစ်လာတယ်ကိုစိတ်ချမ်းသာလိုက်ရင်အဲ့ဒါတမာတိဖြစ်တယ်ဗျာနော်ဒါကြောင့်အဲ့ဒီတမာတိဖြစ်ဖို့ကဒုက္ခကအနိကအကြောင်းတရားပဲအဲ့ဒီဒုက္ခဖြစ်ဖို့ကလည်းပီတိကလိုတယ်ဗျာနော်ပီတိကဖြစ်ရတယ်ဒါကြောင့်ဆရာတို့တရားအထုတ်နေစကားရကွာနော်မပြောဘူးတခါတည်းပြင်းနေလေဆိုရင်တော့အဲ့ဒါတမာတိရမှာမဟုတ်ဘူးနော်ပြီးတော့ဟာနော်ကိုကအဲ့ဒီဝိဒနာနဲ့နာကျင်ကြိုက်ခဲတယ်နဲ့ပဲအာဒါကိုခါရဲတော့ထိုင်နေထိုင်နေနာကျင်ကြိုက်ခဲတော့ဒါကိုပဲကိုကအလိုမကျဖြစ်နေတော့လေဒါလည်းတမာရီရမှာမဟုတ်ဘူးနော်အဲ့တော့ဆရာတို့ကအဲ့ဒီပီတိတွေဖြစ်လာရင်နော်ဒါဆရာတို့ဆရာကိုယ်တိုင်တမာရီတရားထိုင်တဲ့အခါမှာနော်ကြုံတွေ့ရတဲ့အတွေ့ကြုံလေးပေါ့ဆရာစပြီးတော့တရားထိုင်1988ခုနှစ်ဆရာပညာရေးတက္ကသိုလ်မှာအဲ့ဒီတုန်းကဓာတုပိရဌာနမှုနဲ့ဂတိကပေါ့ဗျာပြီးတော့ဗုဒ္ဓဘာသာအတင်းဥက္ကဋ္ဌဆရာလုပ်နေတော့အကြောင်းပိတ်တော့အကြောင်းသူအကြောင်းသားဆရာဆရာမ40ဆရာစီယုံပြီးတော့မဟာစီရိတ်တာကြီးဆရာတို့ဝင်ပြီးတော့တရားအထုတ်တာတရားထုတ်လိုက်တော့နော်ဆရာတို့ကတော့တကယ်နော်ဟိုတို့ဆရာတို့လမ်းညွှန်တဲ့အတိုင်းရှစ်ကြိမ်ထိုင်ရှစ်ကြိမ်အပြည့်ထိုင်တယ်နော်ရှစ်ကြိမ်ထိုင်ပြီးရင်အဲ့တော့တစ်ကြိမ်ထိုင်ပြီးရင်တစ်ကြိမ်ဇင်းညာလျှောက်ဆိုတာလျှောက်တယ်အဲ့တော့အဲ့ဒီတိုင်းလောက်တော့၃ရက်လောက်ကြာလိုက်တဲ့ခါကျတော့ဗျာတင်ပါကအင်မနနာထိုင်လို့မထိုင်နိုင်ဘူးဘလောက်ထိဖြစ်တယ်လဲဆိုတော့ဟာဓာတ်သွားပေါ်မှာထိုင်တယ်လို့ပေါ့အောက်မရတယ်အဲ့တော့
애들로 나한테 가자라고 하고 샘마타인이 나오고 그와 야친에 변진에도 보고 하나 변놈이야 나 강성도 다해서 뒤위는 나이 엉가 따이마베 집에서 에라 나우데 체인자라 에라 샤 데이타나베 뒤데 체인 발라우나나가 리우마 사이고 나 특하레 넌 타임에서로 애들로 그와 세이파인 펴라이데야 나이 나만나 에라 특하레 수사이드라 만니라 เออดิมหาสีโตมันนี่ดาชุบแต่ขาจะวีนาปองวีนาตัวมักไข่นาเอาเนาะไอ้ดิวีนาจ่อไหนมะเสียรอตบจ่าเออเนาะดิตะชู่โยคีดิตะละเอาอัธุปีอีรอเสียรอตั้วพี่รอเปลี่ยนเนาะเมซอตั้วกระโดดเอาเออเสียแลน้ามาสิเออมาสีเสียรอมีเด้เปียเออตะกะตะกะมาเตียชู่ล่ะก้องแย่ล่ะตลอดก้องมาเด้เปียวีรณาไหนแย่ล่ะเด้มีเด้เปีย ဟာကောင်းကောင်းတော့မနိုင်ပါဘူးဗျာကျိုးစားရတယ်ဗျာအဲ့တော့ဆရာတော်ကနိုင်ရင်ကောင်းနေတော့ဆိုအဲ့လိုပြောလိုက်တာအဲ့တော့တော့ဝေနာကြောမှာကိုဒီနီးမှာကဲကြောမယ်ဆိုတော့အဲ့ဒီမှာအမှန်ပြအဲ့ဒီနာရာကိုပဲနာရာနဲ့တိတာပဲကိုစူးဆိုင်နိုင်ရင်တော့ကိုကငါမပါစီနဲ့ပေါ့ငါနာရဲဆိုရင်မခံနိုင်ဘူးเนาะအဲ့တော့ဒီနာရာနဲ့တိတာပဲဒါပဲတရားစူးဆိုင်ပြီးတော့မှတ်သွားအာဟိုဆရာပဲဗျာအဆမှတ
မှတ်သွားတဲ့ကတဖြည်းဖြည်းဝေဒနာယေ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 ာနောက်ဆုံးပျောက်သွားတယ်ဗျာအော်ဆရာပဲပျောက်သွားတာအဲ့တော့ပျောက်သွားတဲ့ခါကျတော့နော်ဆရာတို့ကအဲ့တော့ဟိုမှာဖောင်းနဲ့ပိန်နဲ့မှတ်နေတယ်ဝင်နေထွက်နေမှတ်နေမှတ်ပြင်မဲ့တယ်ကွာကိုတခုလုံးကိုလည်းခြုံခြုံပြီးတော့ကွာကြည့်နေတာသိနေဟာတနည်းအားမှာဝေဒနာပေါ်လာပြီပေါ်လာပြီဆိုရင်အဲ့ဒါဒီညာလေးစောက်ဖတ်လိုက်ရင်ပျောက်တယ်ဗျာနော်တကယ်ဇောကြီးတောင်ခွေရထားတယ်လို့ပဲအဲ့တော့ဘင်းနီယာနာလေးဆိုမှတ်လိုက်ပျောက်သွားတယ်အဲ့တော့မကြောက်တော့ဘူးပေါ့လေဝေဒနာတော့မကြောက်တော့ဘူးပေါ့လေနော်အဲ့တော့နောက်နှစ်ရက်လောက်ကြာလိုက်တဲ့ခါကျတော့ဆရာတတိထားရှိလိုက်တယ်ချက်တိမွေးညင်ဖြန်းဖြန်းခဏခဏထားအဲ့တော့ညနေလမ်းလျှောက်ရင်းနဲ့လေအဲ့ဒါဖြန်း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 ထားဘာဖြစ်မှကိုမသိပြီးတဲ့ခါကျတော့နောက်တရက်နှစ်ရက်လောက်ကြာတော့အောင်မဲပို့ပြီးတော့အဲ့ဒီချက်တိမွေးညင်ရှေးလာတယ်ဗျာနော်ငယ်အဓိကနေပြီးတော့ဟိုးခြေပြားရောက်တဲ့အထိလာလျက်စစ်စီးသွားဟွန်းဖြန်းအကြာကြီးလို့သွားအဲ့လိုအဲ့တော့ဘာမှမသိနောက်နည်းနည်းကြာလာပြန်တဲ့အခါဟာညိတ်လာတယ်ဒါတချို့ယောဂီတွေကဟာနော်ကျမတို့ကတော့ဖောင်စီးနေပြီအဲ့တော့ဖိုင်စီးတယ်လို့ပြောလေအဲ့တော့ဖောင်စီးနေပြီအဲ့တော့ဆရာတို့ကအစကတော့မသိဘူးအဘိဓမ္မာသင်တော့မှတော့ဩဒါပီတိပါလားဆိုတော့အဲ့ဒီအကျေစောက်မှာတော့ဆရာတို့ထည့်ရေးပြထားပါတယ်ပီတိ၅မျိုးပေါ့ဗျာဖះဟောရတယ်စိတ်၅မျိုးအဲ့တော့ခုတ်တကပီတိနော်အဲ့ဒါအာသေးတဲ့ပီတိပဲချက်သေးမွေးညံထအောင်လုပ်ပေးတဲ့ပီတိတဲ့ဒါပြီးတော့နည်းနည်းလေးရှိတာခဏိကပီတိခေါ်တယ်အဲ့ဒါနော်ဒီငယ်ဒိတ်ကနေပြီးတော့ဟိုခြေပြားလေးလက်စစ်စီးသွားသလိုဖြင်းဖြင်းသွားခက်ကြကြလေးသွားဖြစ်ဖြစ်သွားတာပြီးတော့မှနံပါတ်3ကအောက်ကန်တိကပီတိအဲ့ဒါလှိုင်းတဖို့နော်ပြီးတင်လိုက်တယ်လို့ကိုကပင်တယ်ကန်းကြီးမှာနော်လှိုင်းကတက်လာတယ်ဆိုရင်ကိုကမြင့်တက်သွားလိုက်ဒီ line ဆုတ်သွားရင်ကိုကကြာသွားလိုက်ဒီ line ပြန်ပြဲရင်ကိုကတက်လိုက်ဆိုအဲ့ဒါပဲနော်ဒါဖောင်စီးနေတယ်လှေစီးနေရတယ်လို့ခံစားရတာအဲ့ဒါညိတ်နေတာပေါ့ဗျာနော်အဲ့ဒါပီတိနဲ့ညိတ်နေတာပဲဟောနောက်တရက်နေ့တော့ကြာတဲ့ခါကျတော့ထူးထူးဆန်းဆန်းဗျာနော်ဆရာအဲ့ဒီမနဲ့စပြတော့မှတ်တယ်ဖောင်းတဲ့ပိန်နဲ့စမှတ်တော့ဆုနေဒီခန္ဓာကိုယ်ကအသားတွေအလုံးခရက်ပျောက်ပြီးတော့လူကကြွတက်ပြီးတော့ဟိုးကောင်းကင်မှာဗျာလွိနေတဲ့ပုံစံမျိုးနော်အဲ့တော့စိတ်ဓာတ်အဲ့မှာလွင့်နေအမှန်ခံစားမှုကောင်းတာဟာအဲ့ဒါနောက်ထိုင်တိုင်းအဲ့ဒီတိုင်းမြင်ဖြစ်တာဗျာအကြတော့ထိုင်တိုင်းသဘောကျတယ်အဲ့တော့အဲ့ဒါကိုဥပ္ပေကာပီတိလို့ခေါ်တယ်ဗျာနော်ဥပ္ပေကာပီတိကအာချီးတဲ့ပီတိပဲကိုမြောက်တဲ့အထိကလုံနိုင်အဲ့တော့ဆရာတို့ကြတော့ကနော်ကိုကခံစားမှုတာမြောက်သွားတယ်လို့ကိုကထင်တာအဲ့တော့တကယ်ခန္ဓာကိုယ်ကတော့ထိုင်ရက်ပဲပေါ့ဗျာနော်ထိုင်ရပြင်မဲ့စိတ်ကတော့တခါလေးမြောက်တက်ပြီးတော့အပေါ်မှာလွင့်နေတဲ့ဘောခံစားရတာတချို့လူတွေကြတကယ်ကိုလူပါနော်လူပါကြွတ်တက်သွားတာရှိပါတယ်တတိလင်္ကာမှာကိုဝန်ဆောင်မျိုးသမီးအဲ့တော့ကိုဝန်ကရိနေတယ်ဆိုတော့သူကလည်းအဲ့ဒီမှာချွေးမဖြစ်နေတော့ရောက်ခမတွေကနော်ကြံတဲ့အိမ်သားတွေကအဲ့ဒါတောင်ပေါ်ဖျားသွားပြီးတော့ဖူးကြတယ်အဲ့တော့နင်းအိမ်မနေနေ့အတွက်ငါတို့ကနော်ကုသိုလ်အမျှဝေပေးပါမယ်ဆိုပြီးတော့အဲ့ဒါအိမ်မနေတော့သူကသွားချင်တယ်သွားကျင်တော့အဲ့ဒီအိမ်မင်းကနေကြည့်တော့တောင်ပေါ်ကဖယားမြင့်နေတယ်ဗျာ
အဲ့တော့ဖယားမြင်ပြီးတော့အဲ့တော့ဖယားကိုကြီးညိုပြီးတော့သူကနော်ဖယားကိုတွားခြင်းတယ်လေအဲ့ဒီဆန္ဒလေးနဲ့ပေါ့လေကြီးညိုရင်းနဲ့အဲ့ဒီပီတိကဖြစ်လာတာသူ့ကိုဘာတခါတဲ့ကြွတက်တော့ပြီးတော့အဲ့ဒီကိုရောက်သွားတာတဲ့ဗျာသူအိမ်သူအိမ်သားတွေမရောက်ခင်သူအရင်ရောက်နေပြီအဲ့တော့အဲ့ဒါလို့အထိကိုပီတိကစွမ်းအားကြီးတယ်လို့ပြောပါတယ်ဟိုမှာလေဒီဆရာတော်တို့စင်တရားထိုင်လိုက်သူတို့ပြောတာတဒောင်လောက်ခန္ဓာကိုယ်ကြွတက်နေတယ်ဒါလေပီတိစွမ်းအားလည်းပါမှာပေါ့ဗျာနော်ဒါကြောင့်အဲ့ဒါပီတိစွမ်းအားပဲဆိုတာဆရာတို့သိရတယ်နောက်နံပါတ်5ကတော့ဖာရဏပီတိလို့ခေါ်တယ်အဲ့တော့ဆရာတို့မှာစာဆိုရှိပါတယ်ဖာရဏပီတိဂွန်းစီထိတလို့ဆိုတော့အဲ့တော့ဂွန်းကိုစီတဲ့အတော့ထဲ့လိုက်ဒီဂွန်းတစ်ခုလုံးအစီတယ်ပြည့်လျံသွားတယ်လို့ပေါ့အဲ့ဒီပီတိကလည်းခန္ဓာကိုယ်တစ်ခုလုံးပြည့်လျံသွားတော့နောက်တစ်ခါတဲ့အင်မတန်ကောင်းတဲ့ခံစားမှုလွှီးပြီးတော့နောက်တစ်ခါတဲ့ဒီနှစ်သက်နေတဲ့အဲ့ဒီခံစားမှုနဲ့ကွာရှိတယ်ပီတိ၅မျိုးဗျာတော့တရားထိုင်တော့အဲ့ဒီပီတိတွေခံစားရမှာဖြစ်ပါတယ်နော်ကဲကောင်းပြီဆရာတို့ဆန္ဒအာယုံလူခြင်းတောက်တခြင်းသဘောလူခြင်းခံမြတ်သဘောကိုအဲ့ဒါဆန္ဒလို့ခေါ်ပါတယ်နော်လူခြင်းခံမြတ်ဆိုတော့ကဆရာတို့ကဆိုပါတော့အခုကဘိဓမ္မာတတ်ခြင်းတယ်တတ်ခြင်းလို့ဆရာတော်ဘိဓမ္မာလာတတ်တာပဲနော်မဆရာတို့တက္ကသိုလ်ပညာလူချင်းတယ်လူချင်းတော့ပညာတက္ကသိုလ်သွားတက်တာပေါ့ဗျာအဲ့တော့ဆရာတို့ဘာလို့လို့အဲ့ဒီချင်းတယ်ချင်းတယ်ဆိုတာအဲ့ဒါဆန္ဒပဲသွားချင်းတယ်လာချင်းတယ်နော်နေချင်းတယ်အဲ့ဒါဆန္ဒပဲအခုဆရာတို့ထိုင်နေကြတော့နော်အဲ့တော့ထချင်းတယ်ဆရာလည်းထရကြတော့ထိုင်ချင်းတယ်အဲ့တော့ဆရာတို့ကနော်ဥမာအိမ်နီးမှာကိုကဒီအသိမိတ်ဆွေတွေရှိတယ်ဆိုရင်အဲ့ဒါငါသွားချင်းတယ်ဆိုရင်မရောက်ဘူးလားအဲ့တော့ကိုကမသွားခြင်းဘူးဒီသူနဲ့ကိုကလည်းနော်ကိုကတိတ်မကြည့်ဘူးဆိုရင်သူ့စီမသွားခြင်းမရောက်ဘူးပေါ့ဗျာဒါကြောင့်လာချင်းရင်အနီးကလေးမလာချင်းရင်အဝေးကြီးဆိုတဲ့ဟာတိတ်မှန်ပါတယ်နော်တိတ်မှန်ပါတယ်အဲ့တော့နော်သမီးကြီးစားဆိုရင်ကိုရဲ့ကြီးစားဘလောက်ဝေးဝေးပဲတကယ်သွားခြင်းတဲ့ခါကျတော့ရောက်အောင်မသွားဘူးလားသွားမှာပါပဲပေါ့နော်အဲ့တော့အဲ့ဒီဆန္ဒကလည်းပဲခုနကနော်ဘာပဲလို့လို့ဥဆောင်တဲ့သဘောဖြစ်တဲ့အတွက်ကြောင့်သူလဲအောင်မြင်ရေးတော့ချက်တခုပဲတယ်ဗျာနော်အောင်မြင်ရေးတော့ချက်တခုပြန်မဲ့အဲ့တော့ဘုရားကဂုဏ်ကတိုင်းမဲ့သန္ဒဝတ္တကိုင်းကိန်းနာမကမ္မနာသိစတိသန္ဒထက်တန်သောသူအားမအောင်တာမရှိဘူးတယ်ဗျာမအောင်မြင်နိုင်တာမရှိဘူးလို့ဘုရားပြောပါတယ်တကယ်လဲမှန်ပါတယ်ဒါကနော်ဆရာတို့မြန်မာစကားပုံနဲ့ရှိပါတယ်လူလျင်ကြံဆတ်နီလန်ရတယ်နော်အဲ့တော့ကိုကလူချင်းလာပြီတကယ်ဖြစ်ချင်တယ်တခါတည်းကြိုးစားရှာလိုက်ရှာလိုက်နီလန်နေကိုနီလန်အစ်စ်တေအစ်စ်တေရတယ်ပြောကိုတက်ကနိုလော်ဂျီတခါတည်းတိုးတက်လာနော်အဲ့တော့အဆောက်အဦတွေဆိုရင်လည်းကိုကအထက်တရာတို့ဘာတို့ကိုအထီကိုတခါတည်းဆောက်လာတဲ့အထီနော်ရှာတို့ကကွန်ပျူတာတို့ဘာတို့ဆိုရင်လည်းအစ်စ်ဆန်းနေအဲ့ဒါကလူလျင်ပြီးတော့ကိုကလူချင်းတော့ဖြစ်ချင်တယ်ဆိုတော့ကိုကကြံစတဲ့ခါကျရင်တော့ဖြစ်သွားတဲ့သဘောပဲအဲ့တော့အင်္ဂလိပ်ကလည်းအလားတူစကားပုံရှိတယ်ဗျာ။နော်သူတို့ကလည်း if there is a will there is a way တဲ့ဗျာ။ဒါလူဉင်ကြံစနီးလန်းရတာပဲ။အဲ့ဒီ well will လို့ပြောတဲ့ဟာကအာကြီးတဲ့ဆန္ဒကိုပြောတာပဲ။နော်အာကြီးတဲ့ဆန္ဒ will လို့ခေါ်တာ။လူဉင်ကြံစနော်နီးလန်းရ။အဲ့တော့ဆရာတို့ကတော့ပညာဘက်မှာဆရာတို့ကနည်းနည်းထူးကျွန်တာပါ။နော်သူကြုံတဲ့ခါကျရင်ဆရာတို့ကလည်းအတန်းတိုင်းကပထမရရမယ်ဆိုပြီးတော့ဆရာတို့ကဒီဆန္ဒကရှိနေတဲ့ခါဆန္ဒရှိတော့ကဒီဆန္ဒကဥဆောင်သွားတဲ့ခါကိုကကြိုးစားရတာပေါ့နော်အဲ့တော့ဒီများတဲ့ခါဟာနော်တကယ်ချင်းနေစုပြီးတော့စကားပြောတာအဲ့တော့ဆရာမမိတွေလည်းဆရာတို့ကမုဒုံနော်မုဒုံထက်တန်းเจ้าကဆရာတို့အုပ်စုကလူ20လောက်အောင်တာကိုအဲ့ဒီတော့အဲ့တော့ပုဂိုးဆောင်မှာဆရာတို့ကတော့အင်းဝဆောင်မှာအဲ့တော့ညနေဆိုရင်ဒီတငယ်ချင်းတွေစုပြပြောကြပြီတော့ဘာကြောင်းပြောမလဲအဲ့တော့ရုပ်ရှင်မင်းသားမင်းသားမင်းသမီးတွေအကြောင်းလဲပါတော့အထူးသဖြင့်ကတော့နော်ဘန်တန်ကတီရီတို့အဲ့ဒီအင်းရကမျိုးသမီးအကြောင်းသူတွေအကြောင်းပြောတာပေါ့ဗျအဲ့တော့သူတို့ပြောနေဆရာဆိုရင်ခဏလေးဝင်နားထောင်တယ်ပြီးရင်ဒါလေးဆရာသူတို့ပြောလို့ကောင်းလို့ဆရာထွက်ပြီးတော့ဆရာရဲ့တိုင်တေပေါ်နဲ့ဆရာပဲနော်6နာရီကနေတက္ကသိုလ်မှာတော့ဆရာတို့6နာရီကနေ7နာရီထိညစာဖတ်တယ်6နာရီဆိုရင်တခါလေကိုယ့်ရဲ့စပွဲရောက်နေအောင်ဒါနော်ဆရာတို့ရဲ့အဲ့ဒါကိုယ့်ရဲ့အဋိဋ္ဌံကိုအဲ့တော့အဲ့ဒါလိုမှန်မှန်လုပ်တဲ့အခါဆရာတို့ကတော့နော်တက်ကူမှလည်းဒါကပထမရတာပေါ့ဗျာမအမေရိကရောက်သွားတယ်နော်အမေရိကန်နဲ့ပြိုင်ထက်တယ်ဆရာတို့အဲ့ဒီဆန္ဒထားတာ
Di American nine on a charm, Sharu, the Lusana sheet. No Sana sheet, Kaja, Tete Kaja, Sharu, Lugawan, Gerago, at a hoga, American, Toraji, go at all, Sharu, Tweed or Dra, Higao, me, Tame, Adam Malu, Latte, Tene, Adam Hoboli, Adangi, Adam Tinabo. Hanga Tame, what Mamma Mabure, no Mamma Mouse, a member gale, Myanmar, Myanmar. Where is Myanmar? We don't know it. Myanmar, be mama no know Madhya Pradesh. Ero ti onga lume po. Ero saru no elu kuwa chuzare kajaro. Nyanyi dui jenga drua saru no saru di lulu jenga makwa babu ya. Ero da saru pingu nyanga ro da diau ne diau da kuwa chamu karo si ti dalau ro si da po. Tame diga eri no chuzamu be. The Juzare Kajaro, Gua, San Yare Kajarole, no Gua, teacher pins in Nole Guapina in Nabo. She lay at a drua, no Sia Saudima, she loaded Pirek and Dra Melu Melu, Bibu Dor. Ha, Digong, Amagangaru, Sia the net, Juza Laita, not the net sooner than Druzia, MSC, Buet Yabare, Piro Sago, University Fellowship Peter. No, at all, fellowships are Dru Nangama. โตซงหลูดิมาปี้ดาอโตซงหลูดิมายุยๆปี้ดาเสียมันเนี่ยเสร็จได้ยาบาดิเอออเมริกันนี่ได้จารุตาราบ่เปียตะนี่ก็เนาะแกก้าวมาพี่เออสันดาบาเปเดี๋ยวสันดาเลยอี้จีบาดิสุปี้ดอแกก้าวมีจารุปะกิ้งสิระเตช 6 อกุตุဆိုတော့အပြစ်ရှိတယ်မကောင်းကျိုးပေးတယ်အဲ့ဒီအကုတုစိတ်သိ14ပါးဒီအကုတုနော်မကောင်းတဲ့တရားအဆိုးတရားတွေပဲလို့မှတ်ပါအဲ့တော့ဆရာတို့နော်ဒီကဘာတစ်ခုလုံးမှာအဆိုးဘက်ကနော်ခြေလှယ်နေတဲ့တရားတွေကဒီအကုတုစိတ်သိ14ပါးပဲအဲ့တော့တချို့ကတော့ပြောနေတာဟာစေတန်မာနကြီးကနေခြေလှယ်နေတယ်ဘာလို့ပြောတယ်ဆိုတာအလကားပြောတာပါနော်တကယ်ခြေလှယ်တာဒီစိတ်သိ14ပါးပဲ ဆရာတို့စိတ်ဆင်းရဲအောင်နော်ဒုက္ခများအောင်အဲ့ဒါခြေလေးနေတာဒီစိတ်သိတ်တွေပါပဲဒါဆရာတို့ရဲ့အတွင်းရံသူတွေလို့တို့မှတ်ကြပါကိုကတိထားတဲ့ခါကြတော့နော်တို့ရဲ့အခြေလေးကိုကနော်မခံရအောင်ကိုနည်းနည်းထိမ့်နိုင်တဲ့သဘောဖြစ်သွားမှာအာဟုတုစိတ်သိတ်14ပါးကိုအုပ်စု၄စုတော့ခွဲပါတယ်ကကြီးအုပ်စုကမောဟစတုခါခေါ်မောဟအသိဉာဏ်စိတ်သိတ်၄ပါး สตุกะဆိုတာ၄ခုအစုကိုပြောပါတယ်เนาะမောဟဥဆောင်တဲ့စိတ္တိတ်၄ခုအစုပေါ့ဗျာအဲ့ဒီမောဟဥဆောင်တဲ့စိတ္တိတ်၄ပါးပါတယ်လဲတစ်ခေါက်ဖတ်လိုက်ပါမယ်မောဟအာယုံဤသဘောမှန်ကိုမသိခြင်းဖုံးကွယ်ခြင်းသဘောအဟိရိကဒုစရိုက်မကောင်းမှုကိုပြုရန်မချက်ခြင်းသဘောအနုတ္တပ ဒုစရိုက်မကောင်းမှုကိုပြုရန်မကြောက်လခြင်းသဘောဥဒ္ဒစ္စအာယုန်တစ်ခုနိုင်မငြိမ်သက်ခြင်းပြလွေခြင်းသဘောဆောင်ဖို့မောဟိနော့အုတ်မောစတုမောမောဟဟိအဟိရိကနော့အဲ့ဒီနောကိုတတ်တန့်ရင်နော့လို့ဖတ်ပါတယ်နော်အနုတ္တပဥဒ္ဒစ္စအဲ့ဒါကိုမောစတုဆိုတာကမောဟစတုကရဲ့အတူကောင်းလို့သိပါနော်မောစတုဆိုတာမောဟစတုကလို့တလို့ပြောပါတယ် ကဲအဲ့ဒီစိတ်သိလေးပါးကဗျာဆရာတို့မကောင်းမှုလောက်တိုင်းနောက်ကနေပြီးတော့တော့ဒါတွန်းအားပေးနေတဲ့စိတ်သိလေးခုပါပဲတို့အကြောင်းကိုဆရာတို့ဆံမျက်နှာ68အောက်ခြေရှင်းလင်းချက်မှာနည်းနည်းအကျယ်ရှင်းပါတယ်အာဟုတုစိတ်သိ14လုံးတို့ကကျွန်ုပ်တို့ကြောက်စရာအကောင်းဆုံးရံသူတွေပါပဲသတိမရှိတဲ့စိတ်သွင်းလို့ဝင်ခြင်းလို့ဝင်နိုင်ကြတယ်စိတ်ကိုပူလောင်အောင်ဆင်းရဲအောင်နော်တို့က ချေလေပြီးတော့အပေပို့တာလေသူတို့ကပဲပို့တာဗျာအဲ့တော့အပေကြောက်အောင်လုပ်တာသူတို့ကခြတာပါပဲဆံမျက်နှာ68နဲ့လေးဆက်ကြည့်ပါမယ်မောဟရေလောဘရေဒေါသရေဒီသုံးခုကိုအကုသို့ဟိတ်နော်အကုသို့အယဉ်မြစ်တယ်လို့ဆရာတို့ဒါသတ်မှတ်ပါတယ်အဲ့တော့အကုသို့ဆိုတာမကောင်းမှုပဲဒါကြောင့်တကဘာလုံးမှာဖြစ်နေတဲ့မကောင်းမှုအလိုမတရားမှုတွေအလို နော်ဒီစစ်မှတ်တဲ့အဖြစ်ဖြစ်နေတဲ့အာလုံးအမြတ်ကြီးစားပြီးတော့နော်မှာဆင်းရဲသားတွေကိုတခါတည်းနော်တွေးဆုပ်နေတယ်ဆိုတဲ့အဲဒီမကောင်းမှုတွေအာလုံးအယဉ်မြင့်ပါလေဆိုရင်ဒီသုံးခုပါပဲ
ติ๊กกองเนี่ยเปียดูเมียสอเปียตะคาเด้เนาะอจ้องยิงกูพะย่ะล่ะคาเด้ปินพอยต์เปียวปะล่ะติ๊กมันน่ะเปียติ๊กมันน่ะเนาะเออเสียรู้ว่าทินเนี่ยฮะฮิตเลอร์เนาะดีฮิตเลอร์เจ้าดุริยะกบาสิผิดดิเสียรู้ว่าฮิตเลอร์ก็ตั้วพี่แล้วผิดตินน่ะบ่เออฮิตเลอร์ก็บาเปิ้ลโลเอดโลผิดตะเลยเออตะเก้เฉเลราตู้เยมอหะตั้วก้าวน่ะไม่ก้าวน่ะตั้วไม่ติเป้กู เนาะไอ้มาจำเองก็อากองลาบีส่วนนั้นตัวเนาะแต่การเรื่องตัวเลสซาชีจันเราโก้ไอ้เราแต่การเรื่องเนรีตัวชอบตีนเราโก้ปีเราไอ้เราโลบะลูชินะเนาะปีเราโดดะไอ้เราโดดะก็เลยตัวเลยอเมริกาตีจีเลยเนาะจูเซอาลุงตัดมาตัวเดือดเลือดตาไอ้เราเอรีโลบะมอห์โดดะก็เราจ้องขันยิ้มมิดดีไปแกเอรีมอสต์ตัวจ้องเสารุนเดบิทเปียทาร์สับพลายเอามอสต์ตัวลีบาดูดีอากุตัวสิบเจ็ดตัน ปาวินจาตพีอากุตละตาดารณะหุอมียาจาอีโมหะดิยุนันตโวกันตโวติสันตโวสาดีดูโกพงเกวทาดีตระวาดูอะอมังได้มาจินเลสีทูอมังได้อีอัฐอบาเจมะกามุดุสยาปิวลุโกอหิริกากะมะชะมงอองอนุตตะบากะมะเจ้าโยอง อาปีอาเมียวปิวจาอีอุทิศะกะอมันตะโบกูมะตุยตอมิอองสึกกูปะลุยสีดิเอรี่ 4กูมากองซองกะโมหะเอรี่โมหะกะดีอากุโตสิระไตสัตว์4บาลุมมาตัวละกองซองเมอาลุมมาละตัวกองซองเมตัวอโซซงเมดิโมหะเออโมหะเนาะเสียรู้หมู่เย็นอธิบดีปี้ถ่าดาอายุเยตะโบหมั่นกู มติอองพงเกวจินตโบโลเสียรู้ปี้ถ่าบาเรสัมเมนาชอบเสมาเนาะโมหะอายุนตโบมันก็มติจินพงเกวจินตโบโลเดลูปี้ถ่าเรอะอายุนตโบอมันเนี่ยมติอองดูพงเกวถ่าเรสบลูเลเกเนาะเออเสียรู้จีได้ค่ะลูยอกจาเมนเตมอนเดลูเนาะมีอองดูลุดตาเออเราอายุเนี่ยตโบมันก็ติดละเสียรู้ปัทมานีก็เราเปียวปี้บาบีเนาะเสียรู้ ลูยอกจาเมนเตมอนตะเกยชื่อเดลูซารุทินเนดาเออเสสเสไลบาဖြစ်သွားเลยเปี่ยวตัวเรอำมันไม่ရှိဘူးเนาะเออအမှန်မရှိတာရှိအောင်ทินเดยောက်จาเนาะဒီเมนเตมอนลูเอဒလိုနေเนี่ยအထင်ရောက်အောင်လုတ်ပေးနေတာဒါမောဟပဲเนาะမောဟပဲအာယုံရဲ့သဘောမှန်မသိဘူးလို့ဇာတို့ပြောတာတကယ်အတိမှန်အာဒီအာယုံရဲ့သဘောမှန်ပါလေပရမတရားပဲရှိတယ်စိတ်စေတသိက်ရုပ်ပဲရှိ စိတ်စေတသိက်ယုတ်ကမမြင်နိုင်ဘူးဆိုတော့သူကမသိဘူးเนาะအဲ့တော့ဒီစိတ်စေတသိက်တွေပေါင်းစုထားလို့ဖြစ်လာတဲ့ဒီခန္ဓာကိုယ်เนาะဒီခန္ဓာကိုယ်သူကမြင်ဟာတာလူပဲယောက်ျားပဲမြင့်တယ်မွန်ပဲသူကတလူမြင်နေတာเนาะပြီးတော့အဲ့ဒီအာယုံရဲ့သဘောမှန်ကဘာတွေတော့အနိစ္စဒုက္ခအနတ္ထเนาะဆရာတို့ဟိုတနေ့ကတော့ရှင်းပြပြီးပါပြီပထမနေ့တုန်းကဒီဆရာတို့ဖွဲ့စည်းထားတဲ့စိတ်စေတသိက်ယုတ်เนาะအ
ဒီကြောင့်လိုက်နိုင်တဲ့ခါကျရင်နော်ကိုကကြည်လိုက်ရင်လူဆိုတာပျောက်သွားတာလူဆိုတာမှမြင်တော့ဘူးနော်အဲ့တော့အဲဒီကောင်ကပြောတဲ့ပါရမယုတ်တရားတွေစိတ်စေတသိက်တွေဖြစ်ပြီးတော့ပြတ်နေတာမြင်နေဗျာအဲ့ဒီအထိတခါတည်းမြင်သွားတာနော်အဲ့ဒါမှတကယ်အရှိပေါ်ဗျာအဲ့ဒီနံယုတ်တရားတွေကဖြစ်ပြီးတော့ပြတ်ပြတ်နေတဲ့အတွက်ကြောင့်ဒါအနိစ္စပဲ เนาะဒီပြက်ပြက်တဲ့ဒံကြက်တဲ့နှိမ့်ဆက်တဲ့သဘောဒီဒါပါလေဆင်းရဲမှန်ပဲပြီးတော့ပုဂ္ဂိုလ်တော်ငါဆိုတော့မရှိဘူးအဲ့ဒီအချိန်မှာเนาะဖြစ်ပြီးတော့လေပြက်ပြက်ပြက်သွားတယ်ဆိုဗေဒင်ဟာကိုပုဂ္ဂိုလ်တော်လို့ခေါ်ရမှာလေခေါ်စရာမရှိဘူးเนาะပုဂ္ဂိုလ်တော်ဆိုတော့အကောင်ထယ်လည်းမရှိဘူးအဲ့တော့လူယောက်ျားဆိုတာလည်းမရှိတော့ဘူးအဲ့ဒီပါเนาะဘုန်းကဖြစ်ပြီးတော့ပြက်ပြ
포라고 리소고 에리 아타 소나나 루레두 스웨라 에리 나 마시부 지바 아타 마시부 세레 더보디 아나타 루 코레 노 나 아타 에로 나 아타 고 아나타 루 두루 룩다고 나 아타 소 아타 마시부 다 뵤다 에로 뜨깡나 바야가 에라 아나타 더보 부다 바다 타쿠 베 노 짠네 바다 아룽 가로 아타 와다 데 아타 와다 데 나 강자이 나 지바이 베 샤로 부다 바다 베 아나타 비야 아나타 나 마시부 소라 부다 바다 타쿠 데 베
ဖယားဘာဖြစ်လို့တလို့ကြွေးကြော်ရဲ့လဲသူကိုယ်တိုင်းမြင်တာသူကိုယ်တိုင်းသိတာတဲ့ခါကြတော့နော်ဒါတလို့ကြွေးကြော်နိုင်တာပေါ့အဲ့တော့ပညာရှင်တွေကလည်းနော်တို့ကလည်းသိလာပါတယ်အဲ့ဒီငါဆွဲဒီအတ္တကြောင့်နော်ဒါတကိုယ်ကောင်းဆန်တယ်နော်ဒါ selfishness တကိုယ်ကောင်းဆန်တယ်ကိုယ်ကောင်းရင်ပြီးရောဒီများဘာဖြစ်ဖြစ်နော်အဲ့ဒါလိုစိတ်တတ်တယ်မကောင်းတဲ့စိတ်တတ်တယ်ဝင်နေစားဒီငါကောင်းစားရေးပေါ်မှာခြေကန်တာပဲအဲ့ဒီငါခိုင်တဲ့အတွက်လေအကုန်ကလို့နော်ခိုက်ရန်ဒေါတာတွေဖြစ်ကြတယ်နော်စစ်မဲ့တွေအထိဖြစ်ကြတယ်အဲ့ဒီမကောင်းမှုတွေအားလုံးဖြစ်တာလေဒီငါဆွဲကလည်းသူကလည်းခြေကန်ပဲဒါကြောင့်ဒီငါမရှိဘူးဆိုတဲ့အမှန်တန်ကောင်းတယ်ငါမရှိဘူးဆိုတဲ့အတိုင်းယဟန္တာတွေကဒေါတာပန်ဆိုရင်တိပြီငါမရှိဘူးဆိုတာတော့နော်မြင်လာပြီငါမရှိဘူးဆိုတဲ့အမှန်တန်ချမ်းသာတော့ပေါ့ဗျာနော်ဒါငါရှိတယ်ဒါငါဟာပဲငါပစ္စည်းပဲဆိုတော့ဒီငါဟာငါပစ္စည်းကိုတော့ကိုကကြောက်ကြစိုက်နေရပြီကိုကဒါလုံုံဖို့ကိုထိမ့်သိမ့်ရတော့မှစိုးရင်ပူပန်နေရပြီအဲ့ဒါလာတော့ငါဟာလည်းမရှိငါလည်းမရှိဆိုဘာမှကြောက်ကြစရာမရှိဘူးဗျာအဲ့ဒါမှတကယ် freedom ပဲတကယ်လွတ်မြောက်သွားတဲ့သဘောအင်မတန်ချမ်းသာတယ်ဆိုတာအနမှန်နေဖရားကကဲအဲ့ဒါကအနိစ္စဒုက္ခအနတ္တနော်ပြီးတော့ဆရာနောက်တစ်ခုပြောလိုက်ပါသေးတယ်အတုပဆိုတာမှတ်မိသေးလားနော်ဆရာတို့ကရှိသမျှနော်ဒီတက်ရှိတက်မဲ့အားလုံးကဒါအဲ့ဒါဒါနော်သူကအတုပပဲမတိတယ်ဘူးတဲ့ဘုရားတို့လို့ပြောတယ်အဲ့တော့ဆရာတို့နော်အင်မတန်လှတယ်ဆိုတဲ့အမျိုးသမီးအင်မတန်ချိုးတယ်ဆိုတဲ့အမျိုးသားနော်ဒါကဆရာတို့ကမောဟဖုံးထားတဲ့အမြင်နဲ့ကြည့်လို့တာဟာဒါလူပဲပုဂ္ဂိုလ်ပဲချိုးတယ်လှတယ်ထင်နေတာအဲ့တော့ဖယားကခွဲချမ်းစိတ်ဖြာပြီးတော့ကြည်သပင်မွေညင်ခြေသေးလက်သေးသွားအေးအသာအကျော်ရိုးရင်းချင်းစီအသေးဆုံးနှလုံးဥသိဥမတချမ်းစီခွဲပြီးတော့ကြည်တခုစီကိုစစ်ဆေးကြည့်ပါဘယ်အရာတခုကတိတယ်တည်းနှစ်သက်ဖွယ်ရှိတယ်လေနော်ကိုယ့်ရဲ့သပင်ကိုယ့်ရဲ့နော်ဟင်းကြိုခွက်တဲ့ကြာသွားရင်ကိုကညွန်တာပဲကိုယ်ဇနီးကိုအမှန်ချစ်တဲ့ဇနီးသူ့ရဲ့သပင်တွေကြာလာပါဖြစ်တယ်ကိုညွန်တာပဲဒါကြောင့်နော်ဒီကိုကနေချွတ်ချသွားတာနဲ့အတုပါပါဟာသွားတာအမှန်လှတယ်ဆရာတို့ထင်တဲ့ဟာကိုသွားလေသွားပူစားလို့နှုတ်လိုက်တယ်ဆိုရင်ယွန်တာပဲနော်ဘယ်သူမှဒီသွားကိုတိတ်မထားဘူးတကားတည်းပစ်ပလိုက်တာပဲသဘောကအဲ့တော့ခန္ဓာကိုယ်ကနေကြသွားတယ်ဆိုရင်အဲ့ဒါအတုပါတကားတည်းပေါ်လွင်တာပဲဗျနော်အဲ့တော့ဒီလူတကူအလှဆိုတာလည်းပဲ beauty is skin deep အလှဆိုတာအရေကွန်တထောက်စာပဲဒီအရေကွန်လေးနှွင်လိုက်အင်မတန်လှတဲ့မျိုးသမီးရဲ့အရေကွန်နှွင်လိုက်လက်တခုစာယွန်စရာမဖြစ်နေဘူးလားနော်အဲ့ဒီအရေကွန်ကနှွင်လိုက်ပြီးကြံတဲ့သူခန္ဓာကိုယ်အရေကွန်မရှိတဲ့ခန္ဓာကိုယ်ကလည်းပဲနော်အရေကွန်ခွာရတဲ့စိတ်ကိုယ်နဲ့သွားတူးနေတဲ့ခါကျဒါလည်းယွန်စရာဖြစ်သွားတာပဲလှတယ်ဆရာတို့ထင်တဲ့ဟာတော့ယွန်စရာဆိုတော့ခန္ဓာကိုယ်တစ်ခုလုံးမှာနော်ဒီသွေးဆိုတာကလည်းညှီသွေးညှီနာနဲ့အင်မတန်ယွန်စရာမကောင်းဘူးလားနော်ပြီးတော့ချွေးတွေတလိပ်တွေပြည်တွေကျင်ကြီးတွေကျင်ငယ်တွေတကူလုံးပြည့်နေတယ်ဆိုတော့အဲ့တော့စဉ်းစားကြည့်လိုက်ရင်နော်အမတန်ယွန်စရာကောင်းတာပဲဒါကြောင့်အတုပဘုရားပြောတာအမှန်မှန်တယ်အဲ့တော့သဘောမှန်ကအဲ့ဒါဗျနော်အနိစ္စဒုက္ခအနတ္တအတုပဒါကိုမောဟကမမြင်အောင်ဖုံးထားတဲ့အခါကျတော့ဆရာတို့ပြောင်းပြန်မြင်သွားတယ်အနိစ္စကိုနိစ္စလို့ဆရာတို့လုပ်တယ်ဟာငါကမွေးကလေးအခုတည်းတည်းငါအသက်ရှင်နေတယ်ငါတည်မဲတယ်မနေ့ဖန်လည်းငါတီမြဲဥမာပဲအဲ့တော့ငါနောက်ဆယ်နှစ်နှစ်20နေရဥမာပဲနော်ဒါအောင်ငါစားဖို့တောက်ဖို့ဟာပစ္စည်းတွေမင်းများရှာမယ်ပါမတအဲ့တော့အနိစ္စအနိစ္စလုပ်တယ်ဗျာအဲ့တော့ဒုက္ခပါဖះပြောတာအဲ့တော့အဲ့ဒီဒုက္ခမမြင်ဘူးဟာကာမဂုဏ်ခံစားရတာလည်းချမ်းသာတယ်ကိုယ့်ရဲ့ဇနီးသားသမီးနဲ့နေတာလည်းချမ်းသာတယ်အဲ့ဒီဒုက္ခဒုက္ခလုပ်တယ်အနတ္တကိုအတ္ထငါလို့လုပ်တယ်ပြီးတော့အတုပကိုတုပလို့လုပ်တယ်အဲ့ဒါဆာရုရဲ့ဒီမောဟကနော်အမြင်မှားအောင်လုပ်သွားတဲ့တာပြောင်းပြန်ဇောက်ထိုးအမြင်တော့ဒါကြောင့်အဲ့ဒီပြောင်းပြန်ဇောက်ထိုးအမြင်ဟာဒါလှတယ်ဒါကောင်းတယ်အဲ့ဒီအတိုင်းကလိုက်နေတယ်ဆိုရင်အဲ့ဒါကာမဂုဏ်အာယုံနောက်လိုက်တာပဲနော်အဲ့တော့အာနာရအောင်တခါတည်းဒီချမ်းသာအောင်ပစ္စည်းတွေများများရအောင်တခါတည်းအဲ့ဒါနောက်လိုက်နေတယ်ဆိုရင်တကယ်ချမ်းသာစစ်မရဘူးနော်ပူလောင်လောင်နဲ့ပဲသေမယ်သေပြီးရင်အပင်ငရဲသွားမယ်ဗျာနော်အဲ့တော့တော်တော်ကြောက်စရာကောင်းပါတယ်ဒါကြောင့်နော်ဖယားကအဲ့ဒီမောဟအမှန်ကိုအဲ့ဒါလို့မသိအောင်လှုပ်ထားတဲ့အခါအနိစ္စဒုက္ခအနတ္တမှမသိရင်ဒုက္ခသစ္စာဆိုတာသိပါမလား
No, era tisa liva zara mati do. Tisa liva mati aung pungkwe dara moha be. No, saruga teya atu de sura eri tisa liva u takare tutu miyao. No, di kana gu sura lebe eri parama yugna ni nebe poesi a pipi nira miye miro. The gate and isa be duka be natta be aduba be era tin aungu takataka shuara. No, shula ha the kare no, na kana di maga jane kana le di time. Jangan bumbawari masih di bawari alam le di time be bimama gua tamat tuh dia zaman ini edalu, no gua minarai kama bama meluji matamat tuh ya, no bawasara meluji no, eri meluji no ma be gua menyam punya ne di bami ma juta ya, kekaumi no erodi moha ga edalu, tua no di si si dati di le mami on lutaro kangkang ya jodoh boleh bami no ma. Mamiene kajara era ahiri ka anotta paga taung chan labi. Ahiri ka magamu lo ao na lo dao mashane lo dao lo. Ero, no te choluri ga ha no. Ko amorogama dimyabisi de laibro kabai lai shang nai. No laibro impao me ku me piung me. Ngaru ga dimyategu nyanta lu bobya. No ngaru ga da no popo li ne ngaru a luksa lu ya re telu ni ne. Thaku syasya gauman di turun mati. No, era balau auja nauja pite seha. Life itu kure, sahre so mien le dekare ku, na kuai mino yaja. Biro dekare thong, tru dam musinau. Era magaumu lubu macau ahirika. Anoda ba macau nebia, macau zureha ga. No, druga di thong cha dalau garo, di nyadobje, di tarakan dia dru macau buja. Tua thong le malong dulu agong sah dan tawar le dulu dulu yusah di lagu, ero dulu mati lagu eri apa sih? No dulu gua kure gua tadi, no luge dua jau eri apa yang ayam acai takare, no apa bawa di betaga taga bawa gadi gara se amat dulu mati, tiyan ti jau jau biar, dah usaha kangkain jo ti lain, ahiri ka no tabah yah biar, makamu lebo gua syedes ahiri. Makamu lalu dah jauh dah lah, otaba kore. No, edalu sima makamu kau melaku biar. Era, no, to mati dia kaja gua moha pun dah reka. Akhiri ka otaba, makamu lalu dah. No, masyarne macam ne lalu dah lalu api de. Audisa ga segu pialu yang lalu dah reka jaro. Lili ne ne gua masinsa nindo. Kaunggala makaunggala. No, dunia no dunia gua tekare tikai ne na tuan belu ojuz de pih meba masinsa ro. Tajau eri ligu, makamu lu dah amiepar itu agu tu si alu madru asin nebia, no agu tu si alu madi di ligu amiepar sini no, temaci lain moha hari ka anotta ba udessa mostu lu kore, agu tu si senabalu ma amiepar sini, tajau makamu lu dah era, cotoh nau gani ne, no tuh api nala drupe, ke seru nau dabai le, samena cawsan ne alibai le, sebro papau, lotri hu kodo. Loba diti mana dudi tanya aku cekat dato, pa pinsa tiyamnya pijai era lenen masiano, pa pinsa tiyazula bale, era tanya cekat dati tiyare, cantanya cekat zoba biorale, tabawa bidawa masung ambawari piang, no sepi ang lubi nila, eri loba diti mana usubedebya, sepame. Loba di kamagong ayunggu tantang suwe ngangan tek tamet tueta lu jindi tabo pi. Tarawadu a midi akamya mayaw ye matendeng zibe. Ayung timnyago amye syapu indi zi i deiti di. Mimigo chikken tamedi loba apo achi piulia. Yauban nabada piti logi kanda ngabagu nga. Tadawa yaujya meima sati che. Lue lue mama temyen Mana di logi khanda ngaba gube Nga Ngalu luzbu ma shide la sa di bie Di tungau na su zong siaru amya zong che le ra di tungau me Loba di ting mana lo tri Loba u saong le lo tri Tri sura tungma bode Loba u saong le siratik tungma Loba di ting mana Eri loba ga tu ye no pinggu dabo ga lucin de tamat de. Eri tu ye adibeli nene pianji lai bo.
Samyana chausema charu pitara. Loba ga kamagong ayungu. Kanyi tamme jindabo. Eri nika ku lu chindu nene pinlai zi jene. Babyele zoe nika dane tamme dane ga adipe jindwa tu ni bari. Eri lu chinde sura hale tu ye dabo te ku pi bari. Kamagong ayungu. Lu chin tamme jindabo. Titi. Lue mazwa timin yusa jindabo. Ayuma jindabo pi bari. Mana taung loa vijwa jindabo lo manditi lo tri ke era loba no di tiadumari siaru amyazum chelera ero moha ga tua taraita ne duravya no taraita zuro di yoshin no di zalai minna minna miri alun di yoshin ma balu ta yo sawa mezon tua lanyon nabe tu lanyon be me eri moha go siaru yoshin na yi taraita go yoshin kama ma miya bu Yoshin Sondoma, ah, Tarita, no? Ero, Tarita, Badu, the season Timbiadi, Suroma, Eroma, Sarua, Tarita, Zabru, Atita. Dimale, di time, Moha, Gunga, Mimound, Lupitar. Ha, Daria, Puku, Petrava, Nabe, Ha, Lare, Tide, no? Edlu, Ludo, Lova, Luchinavia, no? Ericamu, Ayuni, Luchinida, Era. But Moha, Lezara, Luti, Lova, Luchinida. No, Lujine Kajaro, Dua, Lujine Kajaro, Ya Ongwa Luadora Bobia, Ya Onjuza, No, Ya Onjuza Lido, Ya Dobia Mizuela, Nota Bapiadale, Lujin Yanavi, to Amir Lujinida, Lujine the Bob, Beroma Majoro, Yali Luli, Utasi, Ero Dumias of Yaga, Gunga, Balauya in Ginadale Sureha, No, Dua Manda Dub Sejaudi, Mim Pissim Boa Dunga. Such a remains Rodua, no di Yatabian net Rodua night now, the Dida net the Dida. Dua being senior Dida, Yau Yin, and Dua let Bambo Kalayan. Shui Mumu, you are Arabia, do ya Punganga. Era the car, let Bambo Kapito, Shui Mumu, you are Chapel like the heart, senior Luri, Gauja Rabobia. Era Palaube, you are be, but Jinapu. No, Daja Dagoba Luma, she did, swing with the Pumbi, Jinamalazo, Machinapu. No, Machinapu. Ero, Tao Leo Tosco, Yide Hale, Sharo de Boja, Sharo Sedandunga. No, Eddie, do you eat it? What took the boy? Edima, do you eat it? How much land does a man need? Take on. How much land? No, me, Balauji, Luchin, Balu Adale, Lutia. Ero, The gay, me, Painshin, the Uga, do me, Amya Yishido, gay, Kimyado, no, Russia's or Rube, Rube, the town be my name. The knee, Kimyado, Pashong, my name, me, Agung Yu. Ha, the Luang with the town to a baby or to a non suta language. Gay, Ero, me, Yang to a Pama Bom, no, Ni Toganisa. Ero, Palai, ha, Diniagaro, Eminan Sainzura, Digongaro, no, da, or Eminan. ผู้บิ้วเมนี่อ่ะเวอ้อซากองเมซัวถ้าลิงอ่ะปัดอยู่ไล่มั้ยฮะถ้าลิงอ่ะปัดอยู่ไล่တော့ฮะตูจี้ๆไล่တော့เนาะมันนี่อ่ะตึ้งนี่พี่เออตูช่อมั้ยอสานี่อ่ะเนี่ยอวีจี้ขึ้นนี่แหละฮะมันผิดบุงามีอ๋องเนาะจู้ซ่าတော့มั้ยเออตะคาเนี่ยตุ๊กฉีตินโนแล้วมันมีတော့บ่มันมีတော့ปี้อ่ะเลยเปียเออปี้ๆๆๆๆฮะนี่อ่ะเลยวินเนาะมานี่วินแล้วแล้วตูไม่อยากตูชุ้มมากูเออ เออเอาเต็มปีละเนาะส่งนี่แล้ววินดูแล้วเลจาบ่แล้วเนี่ยซะเนี่ยยောက်ตัวได้เปียยาตัวတော့ด่าတော့ตูป่ายน้อไปบ่ดาใบแม้เอริเฉยมาเว้ยตูอัตถั่วตั้วบาดิอัตถั่วตั้วไล่တော့ตูกูหมึกเดคาเด้มีบะลောက်หลู่ตะเลยซะ 6 ปีน้อไปเว้ยเสียรู้หลู่ได้เปียน้อไปเว้ยเนาะเออตีก้องมาเลยเออเสียรู้เนาะดิอินเดียก้องซองอินเดียก้องซอง Matama Gandhi. Ero duale, Naso Piaye, not Lansing, who do a light bit of it, duale Biora. Ero du Biola de Zagale, Payagunga Biore, Diamond, the Gomba. Not the world has enough for everyone's need. Not the world, Kabamiji, has enough alone out she did. For everyone's need. Do teyauzi, teyauzi, do a check. Not peace, bebo, Kabama, alone out she did. But not enough for one man's greed.
Not enough for one man's greed. Lu tiao ye loba phi si bu ro a long law ma shi ba bu. Tik khong na bya. No da yao di loba. Ero di loba jao kong ga lu no ko ko shin myin ni le be tagu ji bi so yin na da ga le ne che do la be. No sia ro a ma di Greek shin myin ji Alexander the Great sia ro a pha ya da li la. No tu a ateng ngeng ngeng li. ဟာရေဂရိစ်တာကိုတေချာလှုပ်ထားတဲ့ခါတကားတဲ့စစ်တိုက်တော်နိုင်တာကိုဟာနိုင်တော့ပြောတယ်တခါတဲ့တိုက်နိုင်နေနောက်ဆုံးအိန္ဒိယနိုင်ငံအိန္ဒုမြင့်အထိရောက်တာတယ်ဗျာနော်ဒီအမ်ပါယာသူ့ရဲ့အမ်ပါယာအဲဒီအိန္ဒုမြင့်ရောက်တော့မှသူကမကူးနိုင်တဲ့ခါကြတော့မှဟာနောက်ထပ်နော်ငါအောင်နိုင်မှုမြေမရှိတော့ပါလားဆိုစိတ်ပြတ်သွားတာတယ်ဗျာအရက်သိတော့အတက်ငယ်ငယ်လေးနဲ့သိတာပါ အဲ့တော့ဂုဏ်ကလို့နော်သူ့ရဲ့ဓာလေးနဲ့ဒီခါအဲ့ဒီလောဘလူချင်တာနဲ့အဲ့တော့ဆင်းရဲဒုက္ခတွေဘလောက်များလဲဗျာနောက်ဆုံးကြတော့လို့သူကချမ်းသာသလားဆိုမချမ်းသာပါဘူးဘာမှသူမထူအရက်ကြွယ်တောက်နောက်ဆုံးသေသွားတာပဲကဲကောင်းပြီအဲ့ဒီလောဘကသူကလူချင်တာအပြင်တတ်မဲ့တယ်နော်ကိုကရလိုက်ပြီးတတ်မဲ့တယ်တတ်မဲ့သွားတဲ့ခါကျတော့ကိုကနော်ကိုကသွားတတ်မဲ့တယ်ဒါငတ်ဟာပဲငတ်ဟာပဲကိုကဒါ
yin pu sui chen ga no ai so yin pu wan yin ga pi lo no ko a da ko thain thain sao sao bo ga le ko a sin ya dukkha yauk da be pi lo pyesi twa bi so yin a chi ye sin dukkha yauk da bo bya a lo sia ro upama pe ba le romeo juliet no da shakespeare ye pya sa ma a de lu nge chin twi lo ha chit twa ja ro imnan pyo de ka ba mi ji so imnan pyo sia kaung ne tot tot kho da bo bya ဟောမိဘတွေကသဘောမတူခွဲလိုက်တဲ့အခါဘာဖြစ်သွားလဲအဲ့တော့မထွက်ရတဲ့အခါကျတော့တခါတည်းเนาะ